အားလုံးပဲမင်္ဂလာပါ။ဒီနေ့တော့ကမ္မထာအာယုံဆိုတာလေးနဲ့စပြောချင်ပါတယ်။ကမ္မထာဆိုတာကတော့ကာမဘာဝနာလုပ်လို့ရဌာနနေရာပေါ့နော်။အဲတော့သမထကမ္မထာနဲ့ဝိပဿနာကမ္မထာတစ်ခုရှိတယ်။ภาวนาဆိုတာကကိလေသာတွေခံပါပြီးတော့ကုသိုလ်တရားတွေတိုးအောင်ပြုလို့တာภาวนาလို့ခေါ်ပါတယ်ဒါလွယ်လွယ်လေးပဲမှတ်ချင်အောင်ပါပဲเนาะအဲ့တော့ภาวนาတစ်ခုလုပ်ခြင်းဖြင့်ကိလေသာတွေရောပါပြီးတော့ကုသိုလ်တရားတွေတိုးပါပါတယ်ဒါภาวนาအသေးပဲภาวนาလုပ်ဖို့ဆိုရင်ภาวนาကိုกรรมฐานလို့ခေါ်တယ်ဒီရပါပြီเนาะกรรมฐานဆိုစကားကမ္မထာအာယုဖြစ်မှာအာယုရှိမှာကမ္မထာဖြစ်တယ်ခဏခဏပြောဖို့သူတို့ပဲစိတ်တည်အာယုများစွာရှိနိုင်တယ်နော်တေနာကပစ္စုပန်သတ်ဖြစ်မှာပညာပရမမျိုးစုံအာယုရင်ယူနိုင်တယ်အာယုနေယူနိုင်တဲ့အထဲမှာပစ္စုပန်တည်းနဲ့ယူနေတဲ့ကမ္မထာတွေကိုနော်အာယုတွေကိုကမ္မထာအဖြစ်တည်ဆောက်အောင်ဖြစ်ပါတယ်သမထကမ္မထာမှာကမ္မထာ40ရှိတယ်နော်ကမ္မထာ40ရှိတယ်ဝိပဿနာကမ္မထာမှာတော့အာတတိပဋ္ဌာနသုတ်တော်အတိုင်းဆိုရင်တတိပဋ္ဌာန4ပါပေါ့ဒါ4ရတာလူတိုင်းသိပြီသားပါကဲဆိုလိုတာသမထအာယုံကိုယူရင်သမထကမ္မထာဖြစ်တယ်သမထဘာဝနာဖြစ်တယ်ဝိပဿနာအာယုံယူရင်ဝိပဿနာကမ္မထာဖြစ်တယ်ဝိပဿနာဘာဝနာဖြစ်တယ်ဒါဒီအခြေခံချက်လေးကတခါတခါကြာတော့အာထုပ်နေရင်လည်းသမထဖြစ်လိုက်ဝိပဿနာဖြစ်လိုက်သမထလုံရနေဝိပဿနာဘယ်လိုကူအောင်မှမသိဝိပဿနာလုံရနေသမထရောက်သွားလိုက်ဆိုတာလေးကရောရောထူးထူးလေးတွေဖြစ်လာတတ်တယ်အဲကြောင့်ရှင်ကိုယူတဲ့အာယုံကဘာအာယုံလဲကိုကဘာကမ္မထာပွားနေလဲဒါမှမဟုတ်ဘာအာယုံမှမဟုတ်ပဲနဲ့တခြားအာယုံတွေဖြစ်ပြီးတော့ဘာကမ္မထာမှမဟုတ်ဖြစ်နေသလားဆိုတာဒီကိုစမ်းစစ်ပြရတယ်မစမ်းစစ်လို့ရှိရင်အဲ့မှာလွဲတတ်တယ်အတုံနေရင်လွဲတတ်တယ်နော်နောက်တစ်ခုကကိုအဓိကဘာကမ္မထာကိုအားထုတ်နေလဲအစသဖြင့်ဘုရားရှိခိုးတယ်နော်ဘုရားရှိခိုးတယ်ဆိုရင်ကျွန်တော်တို့ဘုရားရှင်ရှိရောက်တဲ့အခါမှာဘုရားပုံတော်ကိုအာယုံပြုလိုက်နော်လုံးနဲ့လည်းအာရုံပြူတယ်မျက်စိမယူတော့လည်းစိတ်နဲ့အာရုံပြူတယ်ပုံတော်ထင်ရှားလာတော့မှဂုံတော်ပွားတာဟုတ်ဒါဗုဒ္ဓနုသီဘုရားကဂုံတော်တွေပွားတာဗုဒ္ဓနုသီနော်အော်လက်ဥစာချီပြီးတော့ဘုရားပုံအာရုံပြူတဲ့အချိန်အစားပြီးတော့နော်ဗုဒ္ဓနန္ဒနိစ္စာမိတံနန္ဒနိစ္စာမိတံနန္ဒနိစ္စာမိဦးကျွတ်လိုက်ဦးချလိုက်တဲ့အချိန်တိုင်းအချိန်တိုင်းမှာမိမိရဲ့စိတ်အာရုံမှာဘုရားပုံတော်ပြောက်သွားလို့မရအောင်နော်အာယုံမလွတ်စေအောင်ဆိုလိုတာဘယ်ကံမထမ်းမဲ့ယူယူအာယုံမလွတ်ဖို့နံပါတ်1ပဲကဲဝီမြောင်းဩကာသာဩကာသာကဲဝီစသည်ဖြင့်ဆိုနေညွတ်နေတယ်နော်အားလုံးပြီးမိတာဖို့အမြောက်ဝင်ပြီးပြီးဥသုံးပြန်ပြန်ချတဲ့အချိန်အထိဘုရားပုံတော်ကကိုယ်မျက်လုံးကိုယ်စိတ်အာယုံတွေဘေးကိုမရောက်စေအောင်ဒါမှသာတယ်ကုသိုလ်ဖြစ်တယ်ဘာကြောင့်လဲဆိုဘုရားဆိုတီကရှိရှိသမားအားလုံးထဲမှာကုသိုလ်ဖြစ်ဆုံးအာယုံဘုရားပုံတော်နော်ဒါအဘိဓမ္မာသင်္ဍာရပုံနားလဲပါလိမ့်မယ်နော်အဘိဓမ္မာမသင်္ဍာရလည်းဘာမှမဖြစ်ပါဘူးနော်ဒါကဘုရားပုံတော်ကိုအာယုံပြုလိုက်တဲ့အချိန်မှာဘာမှအခြားအခြားသောကပွားများမှုတွေမလုပ်တည်တဲ့အောင်ဒီအာယုံကိုပြုလိုက်တဲ့စိတ်ကကုသိုလ်စိတ်ဖြစ်တယ်အဲ့တော့ကုသိုလ်စိတ်ဖြစ်ဖို့အရင်ကကဘုရားရှိခိုးတဲ့အချိန်မှာဘုရားပုံတော်မပြောက်သွားဘူးအရေးကြီးတော့မယ်ဒါကျွန်တော်တို့ဗုဒ္ဓဘာသာဝင်တွေတော်တော်များများကဘုရားကိုအာရုံပြုရပြီးတော့ယွချင်တာယွဆိုရင်းတာဆိုစိတ်ကယောက်ချင်တာယောက်ဆိုရင်ကုသိုလ်တရားအားနည်းညံ့သောကုသိုလ်နော်ကုသိုလ်ဒီမှာလဲအညံ့အလေလက်အကောင်စားအမြတ်စားစသဖြင့်ခွဲခြားထားတာရှိဆိုအမြတ်စွာကုသိုလ်လိုခြင်းဘုရားပုံတော်ကိုမျက်စိတ်အာရုံနဲ့ယူတော့တစ်စက်ကလေးမှအပြောက်စီနေ
ဒီပေါ်မှာယူဆနေတဲ့တရားစာတွေပေါ်မှာအတိပဲနားလည်မဆိုရင်အတိပဲနားလဲဆိုညာရှိမှနားလဲလားညာမရှိနားမလဲနော်ညာရှိလို့နားလဲဆိုရင်ညာရှင်သောကုသိုလ်ညာနာတမယကုသိုလ်အဲဒီလိုပုံတော်ကိုလည်းအာရုံပြုတယ်ဒီအတိပဲဒီလည်းနားလဲတယ်အာထုတ်နေစဲမှာပဲဝမ်းမြောက်ဝမ်းသာပီတိဖြစ်တယ်ဆိုရင်တော်မနာတာနဲ့ရှင်တယ်တော်မနာတာနဲ့ရှင်တော့အဲသူများတိုက်ကောင်းကြမလို့မိမိပါတာကိုယ်ရဲ့စိတ်အားထက်သာမှုကိုယ်စရာတရားနဲ့ရှိကိုယ်ရဲ့ဆိုရင်သူများမတိုက်တော့တဲ့အတွက်ကြောင့်မလို့အသင်္ကာရိကကုသဒါကုသိုလ်တွေလူလူဖျားရှိခိုးတဲ့အပေါ်မှာကိုပဲကုသိုလ်တွေအစင်တန်းနဲ့အများကြီးကွာသွားတယ်နော်ကုသိုလ်တွေကွာသွားတော့ကွာပြီမယ်အဓိကအကျဆုံးကဘုရားပုံတော်အာယုန်တွေကအဲမပြောက်စီဘူးဒါကြီးကြီးဆုံးချက်ပဲ။ဘာလို့ကွာတာပုံဘုရားရှိခိုးနေတာဟုတ်။အဲအဲ့ဒီအချိန်မှာကနာပြောသလိုနော်။ဒီနေ့ကဆရာတော်နဲ့ဆွေးနွေးကြသလိုအဲနှုတ်ကရွတ်နေတာလက်ကလှုပ်နေတာကိုယ်ကြီးရွေသွားတာဗိုက်ကြီးဖောင်းသွားတာအဲစသည်ဖြင့်လေးတွေဟာကိုယ့်ရဲ့တတိကောင်းမှုပုံမူတည်ပြီးတော့ထင်လာတယ်။ဒါတတိပဒါအထုံးနဲ့ပိတ်ဆွေတွေကပုံတော့ထင်နေတယ်။နော်။အဲ့ဒီအချိန်မှာကနာတတိပဋ္ဌာန်ကိုကူးမှလာပုံတော်ကိုပဲအာရုံပြုပြီးဆက်ရှိခိုးမှလာကိုယ့်အောင်စဉ်းစားရအောင်တတိပဋ္ဌာန်ကူးမယ်ဆိုရင်လည်းနိုင်နိုင်နေနေကူးရတယ်နော်ဘုရားရှိခိုးနေတရားအထုတ်လို့မရဘူးလားရတယ်တကယ်အာထုတ်နိုင်ရတယ်အာထုတ်တိုင်ရတယ်အားမလို့မဟုတ်ပဲနဲ့ခဏတပြုတ်တတိမှထင်လာတော့ဟလာနှုတ်ကပြောင်းလဲနေတာလေးဘိုက်ကပြောင်းလဲနေတာလေးကိုယ်ကပြောင်းလဲနေတာလေးအတားကြားနေရပြောင်းလဲတာလေးတွေအရင်ပြုတ်ပြီးတော့ဆက်ပြီးတော့သတိပဋ္ဌာန်အမထုတ်တတ်ဘူးဆိုရင်ရှေ့ရပုံတော်လွတ်သွားတယ်အဲ့ကျန်ဘာဖြစ်လဲလွယ်လွယ်လေးပြောရင်ကမ္မထမ်းပြောက်သွားတယ်လို့ခေါ်ရတယ်ဖျားရှိကိုနေရင်လည်းကမ္မထမ်းပြောက်ဟာအဲ့တော့ပြောချင်တာကကမ္မထမ်းအာယုပျောက်ရင်ကမ္မထမ်းပြတ်တယ်နော်ဝိပဿနာအထုတ်လိုက်ပြီးဘိုးတော်ဒီတိုင်းမှာပဲကိုရှုနေတဲ့ကိုဘုံမှာပေါ်တော့ရုပ်သဘောလေးနော်ဘူသဘောတိုးသဘောတင်းသဘောလေးဒီစားကြည့်နေတယ်ဘူတာလေးတိုးတာလေးတိလိုက်တဲ့ခံမှာဘေးကနေရေကနေပြက်ကနေပြောက်ကနေအမြဲတမ်းလေးတွေ့နေတယ်ဒါဆိုကမ္မထမ်းတွေ့နေပြီအဲအဲ့လိုမှအဲ့ဒါကိုမတွေ့ခနဲ့တောင်တွေးမြောက်တွေးတောင်ကြီးမြောက်ကြည့်နေဖြစ်နေကမ္မထမ်းပြတ်နေပြီအဲစိတ်ကိုသတိထားစီလဲထုံနေကောင်းပဲမိမိစိတ်လေးထဲမှာထွက်ပေါ်လာတဲ့အတန်လေးတွေကိုကြားနေတဲ့အတန်လေးတွေမြင်နေတဲ့သဘောလေးစသဖြင့်ကိုယ်စိတ်ထဲမှာပဲကိုယ်တတိယကိနေပြီးတော့ဒီတတိလေးရှိခြင်းကြောင့်စိတ်မှာအာယုန်တွေထင်လာထင်လာထင်လာတာလေးတွေကိုတတိထားမယ်ဆိုရင်ဒါကမ္မထာမပြောင်းဘယ်တော့မှအပြင်ဘက်ကဒီစိတ်ကထွက်သွားပြီးတော့အတန်ကြီးရောက်သွားမယ်အစင်းပိုင်းရောက်သွားမယ်စသဖြင့်ပုဂ္ဂိုလ်တ attva လူတွေရှိရောက်သွားမယ်ဆိုရင်အဲ့ခိုက်တာကမ္မထာပြတ်နေတာပဲဒါဆိုကိုယ်အာယုန်မှာကိုယ်တည်းမရှိကမ္မထမ်းပြတ်တယ်ခေါ်တယ်နော်အဲ့တော့ကိုကအာထုတ်နေစေခိုက်တမှာသမထအာထုတ်နေတယ်သမထအာယုမပြတ်စေနဲ့ဝိပဿနာအာထုတ်နေဝိပဿနာအာယုမလွတ်စေနဲ့နော်မနီယဆရာတော်ဟောတာပဲလားဒါမှမဟုတ်တခြားဆရာတော်ဟောနာမိတာလားတော့မပြောတတ်ဘူးဆရာတော်ဟောတာပြောတယ်မှာလေအဲမာစီဆရာတော်ကြီးကပြောတယ်ပထမစိတ်ကအာယုတွေရှောက်ယူရှောက်ယူရှောက်ယူနေရစိတ်လှုပ်လှုပ်နေတာကိုတွေ့တယ်လို့ထင်တယ်တဲ့အဲနောက်တော့မဟုတ်ဘူးစိတ်ကိုယ်စိတ်မှာကိုယ်တတိလေးနဲ့နေတဲ့ခါမှာအာယုတွေကစိတ်မှာလာလာထင်တာကိုတွေ့ပါလေတဲ့အဲတော့စိတ်ကအပြင်ဘက်ကိုရှောက်သွားရှောက်သွားနေတာကဒါအပြင်အာယုတွေရှိစိတ်ကိုသွားတာအဲ့ဒါဆိုရင်အပြင်အာယုတွေရှိစိတ်သွားနေသည်အပြင်အာယုကိုပဲကိုယ်ကအာယုပြုနေတည်း၍ကိုယ်ကတတိတော်ရှိမယ်သို့သောဘာဝနာကမ္မဋ္ဌာန်းမမြောက်ဘာဝနာကမ္မဋ္ဌာန်းဆိုတာကိုယ်စိတ်ထဲမှာဖြစ်ပေါ်လာသောအဲ့ခိုက်တံမှာရှိသောဖြစ်ပေါ်လာသောပြောင်းလဲလာသောသဘောတရားတွေကိုသိမှအဲ့တော့အတန်အတန်ကြားလိုက်တဲ့သဘောလေးသိမယ်မရှိအတန်လေးကြားလိုက်တဲ့ခိုက်မှလည်းမရှိတာသိမယ်စသဖြင့်ဒီလိုလေးနှလုံးသွင်းလေးနဲ့နေနိုင်မှသာလေကိုယ်ဟာတရားအထုံးတာဖြစ်တယ်ဒါလေးကအာယုန်နဲ့ပတ်သက်ပြီးတော့နော်ကိုတုံးနေတာဝိပဿနာဖြစ်သလားသမထဖြစ်သလားစသဖြင့်
เนาะလေ့လာမယ်ကုသဝိပဿနာဆိုဒီမှာအပြင်အာယုန်တွေကိုရှုမှတ်ကြဝိပဿနာမဟုတ်ပါဘူးနော်မိမိစိတ်မိမိကိုရှုမှတ်တာဝိပဿနာအဲတကယ်လို့ကျွမ်းကျင်သွားပြီမိမိစိတ်နဲ့မိမိရှုရှုတတ်တာလို့ယုတ်သဘောနံဘောကွဲပြားသွားပြီနော်အဲယုတ်နံရဲ့အကြောင်းကျိုးဆက်နွယ်မှုတို့လေသဘောကျညက်သွားပြီဆိုရင်တော့အပြင်ဘက်ကအာယုန်တွေကိုဟောကိုယ်ခန္ဓာလိုပဲဒုက္ခခန္ဓာလည်းဒီလိုပဲရှိမှာပဲလို့ပေါ်များလို့ရပါတယ်ကိုသစ္စာတကိုမကြည်ညက်ပဲနဲ့တော့အပြင်မှာသွားပွားလို့မရဘူး။ဇာဘူးနာဝါနဲ့အဲမောင်မောင်မင်းရမောင်မောင်မဟုတ်ဘူးယုံနာမယ်လို့သွားပြောလို့မရဘူး။နော်ဒါတကယ်ကိုတွေ့မဟုတ်ဘူး။စာရေးဖြစ်နေတယ်။အဲကိုကိုရင်သဘောပေါက်သွားပြီးရင်တော့နော်ကိုယုံနာကိုလည်းပွားလို့ရတယ်။အပြင်မရှိသောတတ္တဝါတွေကိုလည်းယုံနာလို့ပွားလို့ရတယ်။အဲအတိတ်ခန္ဓာကိုလည်းပွားလို့ရတယ်။အနာဂတ်ခန္ဓာကိုလည်းပွားလို့ရတယ်။ဒါကြတော့ကိုမှာကျညက်ပြီးတော့ပွားနိုင်ပါလေကျွန်တော်တို့လိုစအမှုမှလေ့ကျင့်စေကာလမှာတော့အတတ်နိုင်ဆုံးမိမိစိတ်ကိုမိမိကိုယ်ကနေအပြင်မထွက်စေနဲ့မိမိစိတ်ကိုမိမိစိတ်ထဲရနေတော့အပြင်မထွက်စေနဲ့အဲဒီနေ့တကောင်မဲ့ဘုရားအာရုံပြုတဲ့ကျဘုရားအာရုံပြုတဲ့အခိုက်မှာဘုရားပုံတော်ကိုစိတ်အာရုံကနေမပြောက်စေနဲ့နော်တမထအာယုံဆိုဒီကတော့အပြင်မှာမှလည်းရှိတယ်။ဘုရားပုံစံအပြင်မှာလေကိုယ်ကိုယ်ထဲမှာမရှိဘူးပုံတော့။ဒါမေတ္တာပို့တယ်အပြင်သူတွေလေမေတ္တာပို့တာ။ဟုတ်ပြီနော်။အဲတာပို့တခြားကတိုင်းတွေပထဝီကတိုင်းတွေဒေဇောကတိုင်းတို့အယောင်ကတိုင်းတွေလည်းအပြင်မှာအယောင်တွေချေပြီးတော့လောရတာ။အဲဒါပို့မြေကတိုင်းလေကတိုင်းလည်းအဲ့လိုပဲအပြင်ဘက်ကိုကြည့်တာ။စသည်ဖြစ်စသည်ဖြစ်အာတုဘကမ္မထာဆိုတာအပြင်ကအာတုဘအလောင်းကောင်းကိုကြည့်တာ။သမထကမ္မထမှာတော့အာယုံကအပြင်ဘက်မှာလည်းရှိတယ်အတွင်းဘက်မှာလည်းရှိတယ်အရင်လည်းပြောပြဘူးလေအတွင်းမှာရှိတဲ့သမထအာယုံကဝင်လေထွက်လေဒါမှမဟုတ်ဘူတော့ဒုသောသာသောတတ်တော့ဒါမှမဟုတ်ကာယကတာတိ32ကောထာတ32အလုံးမရလဲကိစ္စမရှိဘူးနော်ခေါင်းကားချီလိုက်မျက်စိနှာခေါင်းပိုက်ဘူတဲ့နှလုံးဆုံးကိုယ့်ဘက်ကိုသဘောပေါက်လို့ရည်စုံလို့ရပါတယ်ဒါပေမဲ့ဟိုဖျားဟောတော့တော့မတိကျတော့လည်းပဲကမ္မထာနာဖြစ်ပါတယ်ဝိပဿနာအယုံကတော့အတွင်းမှာမကြည်ညက်ဘဲနဲ့အပြင်ဘက်ကိုထွက်လို့မရအတွင်းမှာကဘယ်လောက်ထိကြည်ညက်ရမလဲဖြစ်ပြက်ပြင်တိုင်းထိကြည်ညက်ရမယ်နော်ယုံနာတော့သဘောပေါက်မှမရဘူးဖြစ်ချင်းပြက်ချင်းနေပါဘူးဖြိုင်ဖြိုင်လေးမြင်ရမယ်များများလေးမြင်ရမယ်အဲ့တော့မှတော့ကိုယ့်စမှာအထုံပါလို့ပြီးရကောင်းနေပဲချင်းကြီးကြီးကိုကနာကိုအာရုံပြလိုက်တယ်အာဖြစ်ချင်းပြက်ချင်းရုပ်သဘောနာသဘောစိုက်တဲ့အရုပ်ကိုကြီးကြီးနာအောင်ကြီးကြီးရုပ်ကိုကြီးကြီးဝေနာကြီးကြီးစိတ်တက်စိတ်ကိုကြီးကြီးသင်္ခါရကြီးဘာကြီးကိုယ်စိတ်မှာဖြစ်ပေါ်နေတာနာခန္ဓာ၄ပါးကိုယ်မှာဖြစ်ပေါ်နေတာရုပ်ခန္ဓာ၃ပါးခန္ဓာ၅ပါးလုံးစိုက်တဲ့ခန္ဓာကိုလှမ်းကြည့်လိုက်အာဖြစ်သဘောတွေ့ပြီးဆိုမှအပြင်ဘက်ကနော်အာယုံတွေကိုအာယုံဆိုရလဲတတ္တဝါတွေပါနော်ကားဒီတပင်းနေလို့ပေါ်လို့မရဘူး။ပြန်တတ္တဝါတွေကိုအဲယုံနာဖြစ်ပြတ်သဘောလို့ဒါညာနဲ့ကိုရှိပြီးသားညာနဲ့ဆင်ခြင်ရတာ။တကယ်လည်းဆင်ခြင်ရတယ်။နာတကယ်လည်းဆင်ခြင်ရတယ်။ဘာကြောင့်လဲဆိုမာတတိပ္ပာဏသို့မှာကာယဝေနာစိတ်ဓာတ်ဓမ္မ၄ပါးလို့မှာအဲကာယဆိုလားကာယေကာယ ानु ပတိဝိရတိအဲ point point နဲ့ဘာလို့ဆိုဣဇ္ဇတောပါဘိဓာဝါပါလာတယ်။ဣဇ္ဇတဝါကာယကာယ ानु ပတိဝိရတိဘိဓာဝါကာယကာယ ानु ပတိဝိရတိဣဇ္ဇတဝါဘိဓာဝါကာယကာယ ानु ပတိဝိရတိအဲ့တော့ဆိုလိုတာကတော့ကိုလည်းယုံနာခန္ဓာဖြစ်ဖြစ်ကိုမြင်အောင်ရှုပြီးရင်ကျင့်ရသွားပြီးရင်အပြင်ဘက်ကဘိဓာမှာကိုလည်းဘွားမိဒါဘုရားရှင်ကိုတော်တော်ကြီးနှုတ်တော်တိုက်ရိုက်ခေါ်တော်တဲ့သက္ကလုံးနဲ့နော်ဟုတ်လားဒီနေ့ပြောပြနေတာကတော့အာယုန်နဲ့ကမ္မထာနော်ကိုယူတာပါအာယုန်နဲ့ပါကမ္မထာနဲ့အာယုန်မရှိဘဲနဲ့ကမ္မထာမဖြစ်ဘူးဒီနေ့ဘုံချောင်းတချောင်းကဥစဉ်တစ်ပါးနဲ့လေဒီကိစ္စလေးတွေပြောဖြစ်တယ်နော်သူတို့ကကျွန်တော်တို့လုံနေကြိုင်တာတွေလည်းကြားတော့ဘာဒီကိုဟိုဒီကထားပြီးရှုမှတ်တယ်လေမေယိုယိုလေးပဲပြောပါလေ
ဝိပဿနာရှိတာဝိပဿနာအာယုံတွေ့ဖို့ပါပဲဝိပဿနာအာယုံဆိုရုပ်ရဲ့နိုင်ခန္ဓာပေါ့နော်ဒါအဓိကထားပြီးတော့တွေ့ဖို့ပဲဒီလိုလေ့ကျင့်ပါလေနော်ဟောသူတို့အဲ့လိုသဘောမပေါက်တဲ့သူတွေများပါလေတဲ့စာလိုပဲသဘောပေါက်ကြတာပေါ့နော်အဲ့တော့ကျွန်တော်တို့ဒီ zoom မှာတော့အဓိကစပေးပြောရဆွေးနွေးတဲ့ပါဝိပဿနာဖြစ်ဖို့ရာဝိပဿနာအရှိကအာယုတွေ့ရပါမယ်ဆိုတဲ့အချက်ကိုခြေတည်ပြီးတော့ဆွေးနွေးကြတာဖြစ်ပါတယ်နော်ဒီဟာလေးကဒီနေ့တော့မနေ့ကအဲ့မှာဘုရားရှိခိုးရေးနဲ့တတိကောင်းလာလို့ဘုရားဒီတရားကြီးတွေ့တယ်ဆိုတော့ကမ္ဘာဝီဝါဝါလေးမဖြစ်ရလေဒီနေ့နည်းနည်းထပ်ပြီးရှင်းပြပြီးတော့နော်ဟာကောင်းဆုံးကတော့ဘုရားရှိခိုးရေးဆိုတော့ဘုရားအာယုစိတ်ကမပြောက်စေတဲ့အဲ့ဒီမှာလည်းဓမ္မဝိဓိဆရာတော်ကြီးပြောဘူးတယ်။ကဲကိုကိုကိုတတိဘလောက်ကောင်းလဲစမ်းကြည့်ခြင်းနဲ့အဲဂုံတော်ကိုပါအနဲ့မပါပါဠိလိုပဲအရဟံသမ္မာသမ္ဗုဒ္ဓစာရီဂုံတော်ကိုပါကိုညွတ်နေတဲ့အခိုင်လေးမှာဘုရားရှင်ရဲ့မျက်နာတော်ပုံတော်ကိုမလွတ်တာအရင်ပြုနိုင်ပြီလားလို့အရင်ဆုံးလေ့ကျင့်ပါ။ဟာထွေထူးတွေကြီးကျယ်တွေတိတ်မလေးချင်ပါတော့เนาะဆိုတော့အာယုံတစ်ခုမှာစိတ်ကတီအောင်တတိဝရိယသမာဓိကောင်းပြီလားလို့လေ့ကျင့်မှုပါဘုရားရှိခိုးရင်လည်းလေ့ကျင့်လို့ရတယ်ကုသိုလ်လည်းရလေ့ကျင့်တာဖြစ်ပြအလုံးမဖယ်နဲ့အာဆိုရင်နာဆိုရုရှင်နာရတောင်းတွင်းမြောက်တွင်းဆိုရင်ကုသိုလ်တော့ရတယ်နော်လေ့ကျင့်တာမရှိဘူးကုသိုလ်လည်းအာမကြီးဘူးအဲကျွန်တော်တို့ကတော့လူပြောရမယ်။ဘာပဲလုပ်လို့လုပ်တဲ့အခိုက်မှာအများတစ်ခုနှစ်ခုသုံးခုများများရဖို့အများပဲကြီးကြီးရဖို့နော်။ဘာလို့လူဘွားတူတယ်။နော်။ရတဲ့အခိုက်လေးမှာအခုလေတရားအထုတ်တဲ့အခါမှာ5မိနစ်ထိုင်တိုင်း7မိနစ်ထိုင်တိုင်းနိုင်ဝဲထိုင်တိုင်းတိုင်တဲ့အခိုက်လေးမှာမိမိအာယုံပြုထားတော့အရှိကအာယုံမလွတ်ပါစေနဲ့။နော်။နိုင်နဲ့မဆိုင်ပါဘူးလွတ်မလွတ်နဲ့ပဲဆိုင်ပါလေနော်ဒါလေးတွေကိုလေ့ကျင့်ပြီးသိချင်တယ်လေ့ကျင့်ပြီးသိချင်နော်ကဲဒီနေ့တော့ဒီလောက်ပဲပြောပြပြီးတော့ခုကိုစီယာတို့ပုံလေးဖွင့်ပြလိုက်ပါဦးဒီနေ့ကအဲ့ဦးစင်ကခဏလေးပြောတယ်ယုတ်တူတရားဟောရင်းနဲ့လူတရားနားထောင်ပြီးသာလို့ခေါ်လိုက်တယ်တဲ့ကြာမင်းရင်ဘာမှမသိဘူးအဲနောက်တစ်ခုကတော်တော်များများအဲအပြောမှာပဲနားထောင်မှာပဲလမ်းဆုံးနေကြတယ်ဒါလေးတွေကဝိုင်းပြီးတော့ကိုကိုယ်တိုင်နဲ့အာထုအခြားသူတွေကိုလည်းတံပြလက်တွဲခေါ်ဖို့ဆရာတော်တွေကမိတ်နော်ကဲပြောပါဦးမဆန္ဒဟုတ်ကဲကြားရရရှင်ဟုတ်ဟုတ်ဆရာမနေ့ကဆန္ဒလျှောက်တာပါပဲဆရာဆရာတော်ဟုတ်လားအေးဟုတ်ပြီဒီလေဆရာဟုတ်ဒီနေ့လေဆရာကိုထပ်မေးမလို့ပါပဲရှင်ဆရာဟုတ်ပုံမှန်ဆရာဆန္ဒလို့ဆရာပြောပထမပြောသလိုပါပဲဖျားရှိခိုးတဲ့ထင်ဆိုလို့ရှင်စိတ်ကပြန်လွင့်တဲ့အတွက်ကြောင့်မို့လို့ဒီပေကြီးဆက်တဲ့သုတ်ကိုလည်းဆန္ဒရွတ်တာကြာပြီမို့လို့ဟိုအလွတ်ရတာလည်းများပါတယ်ဆရာဒါပေမဲ့အဲ့လိုတကယ်လို့စာအုပ်ကြည့်ဖတ်တယ်ဆိုလို့ရှင်စိတ်ကဟိုရောက်ဒီရောက်သွားလို့ဆိုပြီးတော့မှဖျားရှိခိုးတဲ့ထင်မှာအဲ့လိုမျက်စိမိထားပြီးတော့ပဲဒီပိတ်ဟွာတွေကိုမကြော်သွားအောင်ပေါ့ဆရာတတိထားပြီးရွတ်ပါတယ်ရှင်ဆရာဒီနေ့ကဆန္ဒအပြင်သွားတော့သွားရတဲ့ခီးကနည်းနည်းဝေးတယ်ကားကလည်းကျက်လို့ဆိုပြီးစိုက်ကယ်စီးပါတယ်ဆရာစိုက်ကယ်စီးပြီဆိုရင်ကတော့ဆန္ဒပို့ပြီးတော့ဖျားစာကိုရွတ်ဖြစ်တယ်ပေါ့နော်ဒီနေ့သွားတဲ့ခီးဆိုရင်ဝေးတော့ပိတ်ကြီး73လုံးရွတ်မယ်ဆိုပြီးလမ်းမှာရွတ်ပါတယ်ဆရာအဲရွတ်တဲ့အချိန်မှာစိုက်ကယ်စီးနေတော့ကိုမျက်စိမိတ်ထားတော့အနောက်ကစီရမို့မျက်စိမိတ်ထားတော့အဲလေတိုးသွားတာကိုလည်းတည်တည်နေတယ်ဒီပိတ်တွေကိုလည်းမရွတ်အောင်အဲ့လိုရွတ်တဲ့ခါမှာမလွတ်အောင်ဆိုပြီးလိုက်ဖမ်းတာကအဲ့လိုမနေ့ကဆရာတော်ကိုရှောက်သလိုပဲဆရာအဲ့ထိသွားတာကိုတိလိုက်ဖះစာကိုယောက်လိုက်အဲ့လိုတလဲစီဖြစ်နေလို့အဲ့ဒါအရင်ကမဖြစ်ဘူးဆရာဒီရက်ပိုင်းမှာဖြစ်လာတာတော့ဒီဆရာတော်လည်းပြပြတာတတိကောင်းလာလို့တော့ဒီတတိပဋ္ဌာန်လေ့ကျင့်လာလို့တတိပဋ္ဌာန်အာယုန်တွေတွေ့လာတာပေါ့လေနော်ဟုတ်ကဲ့ပါအဲ့တော့ဒါကခုနပြောသလိုပေါ့ရွတ်မလားတတိထားမလားကိုရွေးချယ်ရတော့ရွေးချယ်မလားတိတ်ခတ်ကြည့်တော့မဟုတ်ဘူးနော်အဲ့တတိထားတဲ့ဘက်ကိုအာတန်လာပြီးတတိပဋ္ဌာန်အာယုံကထင်ရှားရင်နော်
တတိပ္ပတအာယုံတိုင်းဆက်သွားညွတ်လည်းညွတ်ရတယ်နော်တတိပ္ပတအာယုံကိုမညွတ်သွားရင်လည်းပဲသင်္ချာအဲဓမ္မမုတ်နော်အဲတတိပ္ပတအာယုံကခဏတစ်ခုလောက်ပေါ်ပြီးတော့တစ်ချက်လောက်ဖြတ်ကနေပေါ်သွားပြီးတော့နော်ဟိုဘုရားရှင်ရဲ့အာယုံကပို့ပြီးတော့ညံများတွေ့နေတယ်ဘုရားရှင်အာယုံပို့တတိထားသမထအာယုံမှာလည်းဝိပဿနာအာယုံမှာလည်းသင်္ချာအာယုံကိုပို့တတိထားဆလုံးတစ်ခုတော့မလွတ်စင်ဘူးဟုတ်ကဲ့ပါနဲ့တကူလွန်တော့နှစ်ခုလုံးဆုံးရှုံးတာပေါ့လေဟာလာဟိုယထာစီကားစီဆိုရင်ကတော့ဆရာအဲ့လိုဟိုကဘုရားစာကိုမြို့ဖြစ်ပါဦးဆရာအဲ့အချိန်ဆိုရင်ကတော့ဟိုကြားတဲ့အတန်နေပေါ်မှာစိတ်မှာစိတ်ကဘာဖြစ်နေလဲဆိုတာစိတ်ကိုသတိထားတဲ့အကျင့်ကိုကျင့်ပါတယ်ဆရာအဲ့အရင်ဆုံးပြောရရင်ကျွန်တော်စိုက်ကယ်စီးရင်ညာတော့ဒီမှာအန်ဒီရလဲများတော့စိုက်ကယ်ဝတ်တက်ပြီဆိုတာနဲ့ဟိုတခုခုဖြစ်သွားနိုင်ရင်လည်းဖြစ်သွားနိုင်တယ်ဆိုပြီးအဲ့အချိန်မှာတော့ဘုရားကုံတော့အဓိကထားပြီးပွားပါတယ်ဆရာဒါပေါ့အဲ့ဒါဆိုရင်အဓိကထားတဲ့အဓိကကိုအာယုံကမလွတ်စင်နဲ့တတိမလွတ်စင်နဲ့နော်ဟုတ်လားဆိုလိုတာဆိုတာဒီစိုက်ကယ်စီးတုံးမှာပဲဘုရားကုံတော်ပွားနေမိပဲတတိလွတ်ပြီးတော့တခြားဒီဟိုအပြင်ဘက်ကိုကြည့်ရတယ်လေရှိတတ်ပါတယ်သို့သော်လည်းအချိန်အများစုကျွန်တော်စိတ်ကိုအလုပ်ပေးထားဖို့အချိန်အများစုကမ္မထာနဲ့နေနိုင်ဖို့ပါဒီလိုလေးတွေပဲလေ့ကျင့်သွားနော်ဘယ်အာယုံမဲ့ဖြစ်ဖြစ်ကျွန်တော်တို့မလွတ်အောင်လို့တော့တော့မလွတ်ခဲ့နေနိုင်ဘူးတော့ခရင်သေးတာပေါ့လေဒါမဲ့များတော့များများပေါ့တော့များများသတိမလွတ်ခဲ့နေဟိုအာယုကိုပြုတ်နိုင်နေဆိုရင်အဲ့ခိုက်တိုင်းနေမှာကျွန်တော်ကကုသိုလ်စိတ်အများကြီးဖြစ်တယ်ကျွန်တော်တို့အာထုတဲ့သတိပဋ္ဌာန်ကိုလည်းအများကြီးထောက်ကူပြုတယ်ဒါဆိုကိုသတိနဲ့နေတတ်သွားတဲ့အချင်းပါအဲ့လိုပဲကျင့်ရတာအဲ့လိုပဲကျင့်ရတာနော်ဟိုလေ့ကျင့်လေးနဲ့နေတတ်သွားဖို့အဲခုနကသမထနဲ့ဝိပဿနာမှာလည်းကိုထင်ရှားရအာယုကိုပူလို့ဥစားပြီပေါ့ဘုရားရှင်စီဘုရားရှိခိုးတဲ့ချိန်မှာဘုရားပုံတော်အာယုပူပြတာပူလို့လေးနေတယ်ပူလို့လည်းဟိုဆင်းပြေတယ်အဲအဲ့အချိန်မှာတော့တတိပ္ပတာဥစားမပြီးနဲ့နော်အဲတွားရင်နိုင်မှာတော့စာတကူလားအကြောင်းကူကြောင့်ဘုရားကုံတော်လည်းဇူသွားတာယူသွားတာရှိတယ်ဇူလည်းပြဌာန်းနေပါရင်ယူသွားတာရှိတယ်အဲကိုကိုနေဟာနောက်လည်းတတိထားတာရှိတယ်သို့တော်လည်းပဲကိုကတခုမှတော့တခုခုတော့မလွတ်တန်းတော့အထုံးရဒါပဲတွားရင်လာအထုတ်တဲ့နေရာတော့ဟုတ်ပြီနော်တခါတော့ကဒါလေလေထွန်တာအဲလေတော်တင်းမှာနာမနေတဲ့ဦးစင်းတပါအဲတယောက်ကြားတယောက်ကလည်းလေထွန်တည်တယ်ပေါ့လေဦးစင်းတပါဆုံးကထွက်မလို့တပိတ်လေးပိုက်ပြီးတော့တွားတယ်အဲလင်းငါဆင်လာလာရပြီးကြောင်နဲ့ပြောင်းလာအဲနောက်ကပြန်သွားပြောင်းအဲ့တော့ပြန်လာပြောင်းပြန်သွားပြန်ပြောင်းလာဒီငါ၆ခါသွားတော့အဲ့လေထုံနဲ့မြူသားလျှောက်တယ်အရှင်ပြဘာပြောက်လို့လဲကမ္မထမ်းမပါဘူးပါတယ်ကမ္မထမ်းပြန်ပြန်ယူပါတာဆိုတော့ तू က तू ဒိဋ္ဌာန်လေးသွားတယ်လမ်းကြတော့ तू တတိလွတ်သွားပြန်ပြန်စအဲ့လိုသဘောလေးပေါ့နော်ဒါရည်စရာတော့မဟုတ်အတုယူစရာကျွန်တော်လည်းအဲ့လိုလေးလေ့ကျင့်သွားမှဆိုရင်ကျွန်တော်တို့အားထုတ်မှုအများကြီးကြီးရောက်သွားနော်ဟုတ်ဆိုလိုတဲ့အတိပြတော့ကမ္မထမ်းတစ်ခုနဲ့နေရင်ကျွန်တော်တို့ကိလေသာထိုက်ပြောင်းငြိမ်းနေကုသိုလ်လေးရတယ်နော်အဲ့ဒါကြောင့်ဘုလို့အဲကမ္မထမ်းအာယုံမလွတ်စေဖို့ခဏပြောပြတော့ပေါ့နော်ဒီနေ့ရတယ်ကျွန်တော်ဇွန်ဝင်ဖြစ်ပါဘူးဖုန်းနဲ့ပဲပြင်ရပဲနားထောင်ပြလိုက်တာဟုတ်ဆရာကလည်းရှောက်မယ်လို့စဉ်းစားထားမနေ့ကဆရာတော်အရင်ရှောက်လိုက်ပြီမှာဒီနေ့လည်းထပ်ပြစ်တာပေါ့လို့ဆိုတော့ဟုတ်ကဲ့ဒါကအရေးကြီးတဲ့ချက်ပဲဒါသတိထားလို့သိလာတာလေနော်အတော်များများကအဲ့လိုပဲဆိုတော့သတိရှိလာတဲ့အကျိုးရလတ်လို့ပဲပြောရမှာပေါ့ကောင်းပါလေအဲသတိထားလိုက်ပြီသို့တော်လည်းပဲအဲ့သတိပဋ္ဌာန်ကအာယုံမတင်ရှားဘူးခိုက်တန်လေးပဲတွေးလိုက်တယ်အဲသူ့ဆက်ရှိဖို့လည်းဖြစ်မဖြစ်နိုင်ဘူးဆိုရင်မူလအာယုံကိုပဲအဲဖျားအာယုံကိုပဲအာယုံပြုတာပိုကောင်းတယ်ဒါလေးပြောပြချင်တာနော်ပုံမှန်ကတော့ဆရာအဲ့လိုစိတ်ကပူနေဖြစ်သွားပြီဆိုရင်ချက်ချင်းသိပါရဲ့ဆရာခင်ဗျာတို့ဒါအဲ့အချိန်မှာဒီစိတ်ကလေးပူနေတယ်ဆိုတော့နောက်ကသတိလိုက်ထားရင်အဲ့ပူတဲ့စိတ်ကျသွားတာကိုလေပူပြီးအရင်ထက်စိတ်စိတ်သိပါရဲ့ဆရာဟုတ်ပြီဟုတ်ပြီဒါဆိုရင်သတိဒါလေ့ကျင့်မှုကအများကြီးကောင်းလာတူွားမှာပေါ့ဒါဆိုဘာဖြစ်ပေါ်တာနဲ့သိလာပြီဆိုရင်ဒါတိုးတက်မှုပဲလေနော်ဟုတ်ပါအဲ့လိုတိုးတက်လာမှာပဲကျွန်တော်တို့အာထုတ်တဲ့ခရီးရဒီရောက်တခါတော့ဟိုတတိယထားလိုက်ပြောက်လိုက်ရောလိုက်အဲဆိုရင်တော့ကျဲနေတော့ဒီလုံးဖြစ်သေးပါလေ
ဆိုလိုတာဘယ်ကမ္မထာအာယုံမှာပဲဖြစ်ဖြစ်တတိယမပါလို့မရအောင်ကမ္မထာလို့လည်းတတိပါတာပဲဝိပဿနာလို့လည်းတတိပါတာဝိပဿနာလည်းကတတိနဲ့ဉာဏ်နဲ့ပေါင်းတာကမ္မထာတတိနဲ့သမာဓိနဲ့ပေါင်းတာဒါပဲကွာလေနော်ဟုတ်လို့အသေးစိတ်တွေတအားမလိုက်ဖြစ်နေဒီလိုသတိထားရင်းနဲ့လေဝိပဿနာအာယုံဟုတ်ပါတယ်ရေးချီတယ်အသေးစိတ်မလိုက်ဘူးရေးချီတယ်ဒါဆိုပေါ်တဲ့ခက်လေးပဲသတိထားလိုက်တော့ပြီနော်အသေးစိတ်မလိုက်ဟုတ်ကဲ့သတိကောင်းဖို့ကအသေးစိတ်မလိုက်နဲ့ပေါ်ပေါ်ချင်းသိကြအောင်လေ့ကျင့်ဟုတ်ကဲ့နော်သတိစိတ်ကသမာဓိကောင်းမှသမာဓိအကူနဲ့မှသမာဓိမြင့်လာတော့မှအသေးစိတ်ကမြင်လာပြီအဲ့တော့ကိုကတမာရီကောက်ကောက်မရှိသေးဘူးနဲ့အသေးစိတ်လိုက်လို့ရှိရင်အသေးစိတ်လည်းမတွေ့ဘူးကွန်ပျူတာလည်းမတွေ့ဘူးအဲ့လိုဘူရူဝါရဖြစ်သွားတတ်တယ်နော်မတွေ့တာကြီးရှောက်ချီတတ်တယ်လို့ဖြစ်တတ်တယ်ကြာဘူးနာဝါရီဝင်လာတတ်တယ်နော်ကိုရသလောက်ပဲယူပါတတိရှင်တတိနဲ့ထိုက်တန်တာယူတမာရီကောက်တမာရီနဲ့ထိုက်တန်တာယူပညာရှင်ပညာနဲ့ထိုက်တန်တာယူတရားတွေလည်းဆက်ကနာပါတယ်ဆရာဒါပေမဲ့ဟိုကဆနာဟိုအဆောက်အဆကလေးကဆရာကိုလျှောက်ထားတယ်လို့ပဲဆရာနဲ့တင်းတဲ့အချိန်မှာဟိုကိုစာတွေ့တိတာတွေနဲ့ဟိုပြန်ပြီးတော့အဲ့ဒါတွေကဖုံးလွှမ်းနေရမျိုးမဖြစ်အောင်လည်းအတော်သတိထားပါတယ်ဆရာဒီရက်ပိုင်းဆိုရင်ဒီရက်ပိုင်းဆိုရင်ဆနာသတိထားမိတာအရင်ဟိုပါကျုပ်ဆရာတော်ကြီးဟောထားတဲ့စိတ်နဲ့အာယုံကိုလေ့ကျင့်ခြင်းဆိုတဲ့တရားကိုဆနာနားနေတာဆေကမကတော့ပါဘူးဆရာဒါပေမဲ့ဒီတစ်ခေါက်ပြန်လာတော့တော်တော်နားလည်လာတာကိုသတိထားမိပါတယ်ဆရာအလုပ်တွေပါပဲကျွန်တော်တို့လည်းတရားစာအုပ်တွေဖတ်တယ်တရားတွေနားတယ်ဆိုတော့ပြောရရင်အဟောင်းကြီးပါပဲဒါပေမဲ့သဘောပေါက်မှုကမတူနော်သူတရားစေဖို့လောက်ပြန်နားထောင်ရှင်းဖို့လောက်ပါနာဘူးသားတွေပဲဒါပေမဲ့ဒီနာဘူးသားတွေမှာပဲသဘောပေါက်မှုကကြောင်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 သွားနော်အရာသဘောပေါက်မှုနဲ့မတူဘူးပေါ့လေဘာကတော့ကိုယ်ခန္ဓာနဲ့ကိုယ်ဘာဝနာနဲ့တိုက်တိုက်ပြီးတော့နားထောင်ရဖတ်တော့သဘောပေါက်မှုပြောင်းလဲသွားတာပဲ။နော်နောက်ဆုံးဒီတရားတော်တွေမှာခုနပေးတရားတော်တွေရဲ့ပေးကြီးဆက်တဲ့သူရဲ့ net date ပဲဘာသာပြန်ကိုပဲပြန်ဖတ်ကြည့်အောင်မတူတော့ဘူးအရသာ။နော်ဟိုရွံ့နေတဲ့စာတွေပဲပဏိတာရောပဋ္ဌာတာကရတဓာတပါရမီရောဒီစာပဲ။ဒါပေမဲ့ကိုယ့်ရဲ့သဘောပေါက်မှုကိုယ့်ရဲ့ကြည်ညိုမှုတရားတွေကမတူအများကြီးပြောင်းသွားတယ်။ဟုတ်ပါတယ်။နော်အဲ့တော့တရားအတိတ်တေရှာနာဖို့စိတ်မပူမကူပါနဲ့တရားအဟောင်းပဲပြန်လာသဘောပေါက်မှုတူပါအောင်ဒါလည်းဟိုတိုက်တွန်းခြင်းလေဘာဖြစ်လို့ဆိုတော့ကျွန်တော်ကတော့နာပြီးပြီမိုးဆရာတို့များအစအဆုံး၃ကောက်လောက်နာပြီးပြီအဲတခြားဆရာတော့နာဘူးမဟုတ်ပါဘူးမလုပ်ပါနဲ့နော်နာနေကြတရားကိုပြန်ပြန်နာပြီးပါဒါလေးလည်းတိုက်တွန်းခြင်းလေနော်တိုက်တွန်းခြင်းနော်ဟုတ်ကဲ့ကျေးဇူးများရှိတယ်ဆရာဟုတ်ကဲ့ဟုတ်ကဲ့ဦးဇင်လာမောင်ဖုန်းလေးဖွင့်ပြပါဦးဟုတ်ကဲ့ပါဒေါ်ဆွေစင်ဝင်နာနေကြတရားဥပ္ပနာပါနော်အဲ့မှာကိုယ့်ရဲ့သဘောပေါက်မှုလေးပြောင်းလဲသွားတော့ကိုယ်ကိုယ်နဲ့တွေ့ပါလိမ့်မယ်မင်္ဂလာပါဆရာကြီးကြားလာမသိဆိုင်ကြားပါလေဆရာကြီးဟိုပါလေကျွန်တော်ကအတန်ဟိုအတန်အာယုံပဲဆရာကြီးပြောတဲ့အတိုင်းလေးလာပါတယ်ဆရာကြီးဒေးကျင့်နေပါတယ်ဆရာကြီးဟိုဆရာကြီးပြောသလိုအတန်ကကျွန်တော်တို့ရဲ့ရှုခံအာယုံမဟုတ်ဘူးဝိပဿနာအာယုံမဟုတ်ဘူးဟိုတဘသိမှုသဘောလေးရပဲဝိပဿနာအာယုံဆိုတော့အဲ့ဒါလေးကိုရှုနိုင်လာပါတယ်ဆရာကြီးဟုတ်ကဲ့ဟိုအရင်တစ်ခေါက်အရင်တစ်ခေါက်ဆရာကြီးပြောဟိုပြောပြလို့ပဲသူများတွေကတန်ကိုကြားတယ်ပျောက်တယ်ကြားတယ်ပျောက်တယ်ကျွန်တော်ကလည်းမဖြစ်ဘူးဆိုတော့နောက်သွားပြီးတော့သုံးသပ်မိတဲ့အခါဟိုကျွန်တော်တို့ကဟိုစောင့်ပြီးတော့သတိထားပြီးစောင့်ကြည့်နေတာကျွန်တော်ကအတန်ကိုမဟုတ်ဘူးဆရာကြီးကျွန်တော်သိမှုသဘောလေးကိုကျွန်တော်စောင့်ကြည့်နေတာအဲ့တော့ဟိုသိမှုသဘောလေးကဟိုအတန်ကြီးကတော့ရှိနေတာပဲဆရာကြီးသိမှုသဘောလေးကသာဖြစ်လာသလိုဖြစ်လိုက်ဟိုပြောင်းလဲသွားလို့ဖြစ်လိုက်ဖြစ်လာအဲ့လားကိုပဲသိရတယ်ဆရာကြီးဟိုအတန်ကြီးကတော့ပျောက်သွားတာမတွေ့အောင်ဆရာကြီးအဲ့တော့ကျွန်တော်ရဲ့အလားလေးကိုပဲဟိုစောင့်ကြည့်နေတာအဲ့အတန်လေးကတိမှုန်သဘောလေးဖြစ်တယ်ပျောက်သွားသလိုရှိတယ်တေချာတော့ပြက်ပြက်သွားတော့မဖြစ်ဘူးဆရာကြီးပြောင်းလဲသွားတာတွေ့တယ်အဲ့တော့တိမှုန်သဘောလေးကိုပြောင်းလဲသွားတာလေးကိုကြည့်တာပဲမှန်သလားအဲ့ဒါမသိဘူးသိတယ်လို့ပါဆရာကြီးဒီကဒီရပါဆရာကြီးနော်ဒီတာဒီလိုလေ့ကျင့်တာမှန်ပါတယ်နော်
အဲ့တော့ဟုတ်ပါစေအဲလေ့ကျင့်မှများတာတော့ခါကျတော့အာယုံဘက်ကစိတ်ရောက်နေတော့အာယုံ identification သိမလို့တော့ကိုတိမှုဟုတ်ကဲ့ပါစေကိုကဟိုသတိထားတဲ့အကျင့်များလာအဲ့တော့ခါကျတော့နောက်ပိုင်းကကျတော့အတန်ပေါ့အတန်ဝဲလေ့ကျင့်နေစပါတော့အတန်နေတာကြောင်းလဲသားမယ်အတန်ရဲ့ဟိုအမျိုးအစားအဲနာမည်အဲဒါမှမဟုတ်အနေအမြင်နေတာကြောင်းလဲနေမယ်ကိုယ့်စိတ်ရဲ့တိမှုကတော့တမျိုးတည်းပဲဘာလို့တိတာတမျိုးပဲရှိတယ်အဲတိတယ်ဟုတ်ပါပါတိတဲ့ခါလေးကြီးလိုက်မရှိတိတဲ့ခါလေးကြီးလိုက်မရှိအဲတော့ခုနကပဲ iron back ကို identification သိမလိုက်ပဲနဲ့ကိုယ့်တိမှုသဘောကိုကိုကဂရုစိုက်လာလို့ရှိရင်ကိုယ့်စိတ်မှာဖြစ်နေတဲ့တိမှုသဘောတွေကအတန်တိုက်လိုက်တဲ့အခိုက်လေးမှာပဲအတန်ကြားတာခဏနေပြတ်သွားတာလေကိုတိတိကျကျတွေ့သွားပါတယ်။နော်ဟုတ်ကဲ့ပါစေ။ဟုတ်ကဲ့ပါစေ။မျိုးမျိုးနဲ့အဲလေ့ကျင့်ကြည့်ပါ။နော်အတန်ဟုတ်ကဲ့ပါစေ။ကြည့်ကြည့်ပါ။အတန်ကလိုက်ရှာစရာမဟုတ်ဘူး။အတန်နဲ့တကယ်ကိုမျိုးမျိုးရှိနေတာ။ဟုတ်ကဲ့ပါစေ။ဟုတ်ကဲ့ပါစေ။မျိုးမျိုးတူတာရှိနေတာ။ဟုတ်လား။ကိုကအဲ့ဒါဟုတ်ပါစေ။ဒီတန်ပဲလာလာဘဲအာယုံမဲ့ဖြစ်ဖြစ်စိတ်ကတိတက်တဲ့သဘောရှိပါလားဆိုတော့ကျွန်တော်ကမြင်ဟုတ်ကဲ့ပါအဲ့ဒီဟုတ်ကဲ့ပါအဲ့ဒီဟုတ်ကဲ့ပါကြည့်ရအောင်အဲ့ဒီ result ရသွားကွာလေ့ကျင့်တာဖြစ်ပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါကျန်တဲ့အာယုံတွေအကုန်လုံးလည်းဒီသဘောပဲပေါ့ဆရာကြီးယင်းသီးစိတ်တို့နန်းသီးစိတ်တို့ဟုတ်ကဲ့ပါအားလုံးတူတူပဲအားလုံးတူတူပဲအားလုံးတူတူဟုတ်ကဲ့ပါဆရာကျန်တဲ့အတန်နဲ့အမြင်အကြောပြင်မှာချင်းရလိုရတယ်ဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါ lesson point လိုက်တာလည်းအဲ့ရလိုတာလည်းအတန်ကြားတာပဲငင်းကြရီမြင်ဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါဆရာဟုတ်ကဲ့ကြိုးစားပြီးတော့ကြည့်ပါမယ်ဆရာကြီးတိတ်တော့အပြက်ပြက်သားသားကြီးမမြင်သေးဘူးဆရာကြီးနည်းနည်းပြီးတော့မြင်စားပြီးဒီလောက်အခြေခံသဘောပေါက်သွားရင်ရသွားပြီအခြေခံဟုတ်ကဲ့ပါဆရာကြီးပြောပြသလိုပဲအာယုံရှိကိုစိတ်မသွားနိုင်ဘူးတိမှုသဘောကိုစိတ်ထားဟုတ်ကဲ့ပါဆရာကြီးဒါကိုပဲဆရာကြီးဘကုတ်ဆရာတော်ကြီးကအာယုံကိုတိမကန့်ညီလူ ਈ တန်တယ်ဆရာတော်ကြီးပြောသွားတာဟုတ်ကဲ့ပါဆရာကြီးဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါဆရာကြီးညီနေပေါ့နော်ပြည့်ပြည့်မညီနဲ့ဟုတ်ကဲ့ပါဆရာကြီးဟုတ်ကဲ့ပါนี่ล่ะตมุริยาทิศสาดิตมุริยาทิศสาชื่อนี้นี่ล่ะบ่เนาะหละเอ้อติดาเอกทิศสาบ่อายุสระอายุสระจะนูชื่อได้คุณน่ะติตบอเลยอ่ะอายุหละทุกข์ทิศสาโอเคครับติตบอโอเคครับทิศสาทิศสานี่ตบอเลยตมุริยาทิศสาติดาไอ้ติสิตบอเลยตีไล่ตาเมกาทิศสาโอเคโอเคครับโอเคไอ้ทิศสาตมุชื่อได้ไอ้เนี่ยนี่ก็ล้มหยอดตัวเองဒီရောတာသစ္စာဟုတ်အဲကြားသဘောမှလေးပဲသစ္စာ၄ပါးစိုက်အောင်ရှိလို့ရပါတယ်ဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါဟုတ်ကဲ့ပါဆရာဒါကတော့ဟုတ်ကဲ့ကျေးဇူးဟုတ်ကဲ့ပါဆရာတို့အားထုတ်နေတဲ့အားထုတ်မှုကသစ္စာကြိုက်တယ်သစ္စာစိုက်တဲ့အတိဆုံးတောက်လို့ရပါတယ်ဆိုတော့ဟိုသဘောလေးသိအောင်ကျွန်တော်ကတရားတရားတွေ့တဲ့အောင်နှိုးဆော်ပေးတာပေါ့နော်ဟုတ်လားဟုတ်ကဲ့ပါဟုတ်ကဲ့ပါဆရာဆရာတို့ကတော့ဟုတ်ကဲ့ဆရာတို့ကတော့မမေးတာတချို့နိုင်ငံခြားသားတွေဟောစကားပြောဦးတယ်ပေးတယ်မင်းအဲ့ဒါပြီးတော့ဘာလုပ်မှာလို့ပေါ့အဲ့ဒါပြီးတော့ဘာဖြစ်လို့အဲ့ဒါမျိုးကြီးမေးတာအကယ်လို့ဆိုတော့ဘာကြားလဲမေးခွန်းနေကျွန်တော်တို့ဗုဒ္ဓဘာသာမြန်မာလူတွေအဲ့လိုမမေးဘူးသူတို့အများမေးတယ်သူတို့တခွန်းပြောမှဆိုသူတို့ဆရာဆယ်ခွန်းလောက်မေးခွန်းထွက်လာတယ်ဟာနာဒီဝါရှိဘာလို့နာဒီဝါရှိရအောင်သူတို့မေးရမေးသူတို့ကအဲ့ point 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 တစ်ချိန်လုံးထွက်နေသူတို့ကအဲ့လိုသူတို့စိတ်ထဲမှာသဘောမပေါက်ရင်ဘလို့မှလက်မခံအောင်ကြိုက်တယ်လို့ပြောလက်မခံအဲကျွန်တော်တို့ဘာမှလူမျိုးတွေကကြိုက်တယ်လို့ပြောလက်ခံတယ်အဲ့ဒါကြောင့်မတူတတ်တာဟုတ်ကဲ့ပါစေကျွန်တော်တို့ပြောနေတာပြောဟုတ်လားဘလို့ပြောပြောလက်ခံတယ်အဲ့ဒါကြောင့်အဖြေအားမရှိတာကိုယ်တိုင်သဘောပေါက်မှုမရှိသူတို့ကြောင့်ပြောနေတာပြောလက်မခံတော်ရုံလက်မခံဘာလို့လဲသူတို့ကငကိုတွေကတရားတရားနဲ့လာမဟုတ်သူတို့ကစူးစမ်းစင်းနဲ့လာအဲကျွန်တော်တို့ကြောင့်တရားတရားတရားစကားလုံးပြောရင်ဒါရုဟာပြရပဲဟုတ်တာမဟုတ်တာသာလာသမ ्या လက်ခံအဲ့ဒါတည်းကကျွန်တော်တို့တက်နေသွားနော်ဟုတ်ကဲ့ဆရာမလိလာပါနော်ဟုတ်လားခုနကဘာကြောင့်ဒီအတန်ရှိဖို့အာစိတ်ကမသွားခိုင်းတာဘာကြောင့်ဒီစိတ်မှာပဲကိုရှုခိုင်းတာတော့ဒါရီယာဆာကိုယ့်ကိုဖြေထုတ်ပါဟာကိုဘက်ကိုသွားတယ်ကိုယ့်စိတ်မှာဘလူတွေဖြစ်သွားတယ်ကိုဘက်ကိုမသွားဘဲနဲ့ကိုဘက်ကိုတိနေရင်ကိုယ့်စိတ်မှာဘလူဖြစ်တယ်ဒီ difference တွေကိုကတွေ့ရဒါဒါမှဟာဒီလိုလုပ်တာဒါ right ဆိုတာလည်းတော့အဲ့လိုမြင်မှဒါသမားတွေကြီးခေါ်တာလေနော်ဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါဆရာဟုတ်ကဲ့ကျေးဇူးပါပါဆရာကြီးဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါဘာပြောလို့လဲဆိုတော့ကျွန်တော်တို့ကတရားကိုဟိုလေ့လာတဲ့အခါ
တော့လိလာစိတ်ပါထည့်စေချင်ဖော်မြူလာတိုင်းလိုက်လို့တော့တော်သိမချိုက်ဘာလို့ဒီဖော်မြူလာဆိုတာ universal formula မဟုတ်ဘူးလေအားလုံးနဲ့ kait မယ်မပြောနိုင်ကိုယ်နဲ့ kait တဲ့ process ရှိလို့ရှိတယ်တကုတ်ကိုဖြေထုတ်ရကိုဘလူလို့ရင်ကိုဒီအောင်သဘောပေါက်တယ်ဆိုတော့ကိုကိုယ်တိုင်းမဲ့ဖြေထုတ်မှရတယ်ဘယ်သူမှဖြေထုတ်ပြီးလို့မရကျွန်တော်ကဘေးကအကူပဲအဲ့ကိုကိုယ်ရင်လေ့ကျင့်ကြီးမှသာအော်ဒီလိုလုပ်တာဒီလိုဖြစ်တယ်ဒီလိုမလုပ်ဒီလိုမဖြစ်လို့ဆိုတာသိသွားတယ်အဲ့တော့မှတရားအထုတ်တတ်တယ်ကောဟုတ်ပြီနော်ကဲဆရာတူတက်လာပါပြီအများကြီးနော်ခုနပြောလို့ကျွန်တော်ပြောလို့စူဇန်းစိတ်လေးတွေလိလာစိတ်လေးတွေနော်ထည့်ပြီးပါထည့်ပြီးပါဘုရားကိုယ်တော်မြတ်ကြီးရှင်ကိုယ်တော်မြတ်ကြီးကိုယ်တိုင်ပြောတာငါပြောတာတော့မယုံနဲ့တဲ့မေတ္တာလိလာအောင်လေ့ကျင့်အောင်စူဇန်းအောင်ဟုတ်လားနော်ကျေးဇူးပဲတော်မိခိုင်ကိုဖုံးလေးဖွင့်ပေးပါဦးရန်ခင်ဗျာ။ဆရာကြီး။ဆရာကြီးကားလားဆရာကြီး။ကြားပါလေ။ဆရာကြီးဟုတ်ကဲ့။ကျွန်မဆရာကြီးဇွန်စတဲ့ကဆရာကြီးတရားအထုတ်ပါတယ်ဆရာကြီး။ဟုတ်ကဲ့ပါ။ဆရာကြီးသိတ္တနုပတနာစတဲ့တော့ကျွန်မခီးသွားနေတာနဲ့မနေ့ကမှစပြီးတော့ဇွန်ကိုပြန်ဝင်ရပါတယ်ဆရာကြီး။ဟုတ်ကဲ့ပါ။ပြန်ဝင်တော့ကျွန်မမနေ့ကဆရာတော်ဟောတော့မှကျွန်မကဆရာကြီးကာယနဲ့ဝေဒနာမှာပဲကာယမှာပဲကြောက်ချပြီးတော့ရှုနေတယ်လို့ဖြစ်နေလားမသိဘူးဆရာကြီးဆရာကြီးပြောတဲ့စိတ်ရောစိတ်တန်ကိုလည်းကျွန်မကမကူးနိုင်ဘူးဖြစ်နေသလားမသိတော့ကျွန်မရဲ့ process များနည်းနည်းမှားနေသလားလို့ဆရာကြီးစီမှာလျှောက်တာပါဆရာကြီးအာမဟုတ်ဘူးနော်ကာယကိုရှုတဲ့အခိုက်အတန့်မှာရုပ်ကိုတွေ့ဖို့လိုတယ်ဒါပရမတ်ဟုတ်ပါဆရာကြီးရုပ်ဆိုတာသူကြီးရဲ့သူကြီးပဲဖြစ်တာမဟုတ်ဘူးသူတခါလာလည်းဖြစ်တာဆိုအတ္တညတပုံပဲရှိတယ်အဲလိုတရားလည်းအထုံးလို့မရဘူးနော်ဒါဆိုတော့နာမမရှိတာနော်အဲရုပ်ဖြစ်တဲ့အခိုက်မှာပဲရုပ်ကိုတွေ့တဲ့စိတ်လည်းဖြစ်တယ်နော်ဟုတ်ကဲ့ပါအဲရုပ်ကိုခံစားတဲ့ပြည်နာလည်းဖြစ်တယ်ရုပ်ကိုမှတ်သားတဲ့ပညာလည်းဖြစ်တယ်ဒီရုပ်နဲ့ပတ်သက်တဲ့ကိုယ်စိတ်တွေကဟောပြုပြင်ပြောင်းလဲမှုအထုံးမှုစိတ်ဆော်မှုတွေလည်းဖြစ်တယ်ဆိုလိုတာခန္ဓာ၅ပါးလို့ဖြစ်နော်တော်မိခိုင်ကဟောဝိဓမာတွေသင်တာဘူးတာပဲနော်အဲ့တော့ဟုတ်ကဲ့ဟုတ်ကဲ့ပါကာယမှာလည်းရပ်နေတာမဟုတ်กายมาขนานงาบาลุရှိတယ်ဟုတ်ကဲ့ဒါနဲ့กายบาลุရှိတယ်ထင်ရှားလို့ရှိဟုတ်ကဲ့ဆရာကြီးထင်ရှားလို့ဟဲ့အဲ့တော့ဟုတ်ကဲ့စိတ်ကိုရှိဖို့စိတ်ဆိုတဲ့နေရာကြီးကိုစိတ်ဆိုတော့ကမ္မထိုင်းကိုအထူးတလဲကူပြောင်းလိုက်ရှာတာဒီအောင်ရှုရင်ရှုရင်နဲ့စိတ်မှာဖြစ်ပေါ်လာတဲ့ခံစားချက်လေးတွေတိသဘောလေးတွေကအလိုလိုထင်ရှားလာတယ်အဲ့အလိုလိုထင်ရှားလာမှရှုလို့ရတယ်ဟုတ်ကဲ့ပါဆရာဟုတ်လားကျမကဆရာကြီးกายမှာရှုတော့ကျမကပထမဆုံးအာနာပါနာမှာကျွန်မအာနာပါနာစပါတယ်ဆရာကြီးအာနာပါနာစရင်အာနာပါနာမှာတမာတီလေးတီးလာပါတယ်တီးလာရင်လည်းကျွန်မတော်တော်ကြာပါတယ်ဆရာကြီးဝေဒနာကတော့တိတ်မတက်လွယ်ဘူးကျွန်မအဲ့ဒါနဲ့အဲ့ဒါလေးပါပဲရှုနေပြီးတော့တမာတီလေးတီးနေအောင်ထားရင်လည်းကျွန်မကဆရာကြီးပထမဆုံးစပြစ်တာတစ်ခါတလေကြာတော့ကျွန်မတိုက်ရိုက်ကလင်းနှစ်ခုလုံးမရှိတော့ခန္ဓာကိုယ်ကြီးကအရန်ပူပါတယ်ဆရာကြီးတိုက်ရိုက်ကလင်းနှစ်ခုလုံးထုတ်ထားတော့ခန္ဓာကိုယ်အရန်ပူတဲ့ဒီဝေဒနာကိုပေါ့ကာယမှာလာပြီးဝေဒနာကိုကျွန်မသွားပြီးတော့ဟိုတော့ကလိုက်ပါလေဆရာကြီးတို့အတရားဝေဒနာမတီးကာယကတားထင်ရှားလာတော့ကျမသူ့ကိုသွားကြည့်ပါတယ်ကြည့်ရင်းနဲ့သူ့ရဲ့ဒီပူတာလေးကိုစောင့်ကြည့်နေရင်းနဲ့ပူသဘောအေးသဘောလေးမှာကျင်းနေသူ့မှာတစ်ခါတလေကြာတော့လေအေးသွားရင်တဖြည်းဖြည်းသွားရင်သူ့ရဲ့သဘောပဲကျမစောင့်ကြည့်နေပါတယ်ဆရာကြီးအဲ့လိုစောင့်ကြည့်ခြင်းနဲ့ကြာလာတော့ခါကျမနောက်ဆုံးမှာတော့ဘာဖြစ်လဲဆိုတော့ကျမကအဲဝေဒနာလေးကခြေထောက်မှာပေါ်ပါတယ်ဆရာကြီးကျမဒါလေးကကျမကျင်နာဝေဒနာကိုလေကျမဟိုပြားထိုင်လာတာနည်းနည်းကြာတော့ဒါလေးလည်းကျွန်မစောင့်ကြည့်နိုင်ပါတယ်ဆရာကြီးမြဲအောင်စောင့်ကြည့်နေစီးရင်လည်းဘာဖြစ်လဲဆိုသူ့ရဲ့ဝေဒနာလေးရဲ့အတိတ်နဲ့ကလေးကိုကျွန်မစောင့်ကြည့်နေသူ့သဘောလေးသူ့ပဲကျွန်မစောင့်ကြည့်နေပါတယ်ဆရာကြီးစောင့်ကြည့်နေစောင့်ကြည့်နေပါဩတွားလေးကနည်းနည်းလေးတင်းလာလိုက်တိုးလာလိုက်တခါလေးကြာလဲတမာတိတွေတခါကြာလွန်သွားတယ်ဆရာကြီးလွန်သွားတော့လေကျွန်မပြန်ပြီးတော့တမာတိကိုကျွန်မပြန်ပြီးတော့ဩငါတမာတိလွန်သွားပါလားဆိုပြီးကျွန်မပြန်စောင့်ကြည့်နေရင်းနဲ့ပဲအော်ဒီဝေဒနာရဲ့အတိတ်နဲ့ကလေးကိုကြည့်နေတခါကြာလို့ပြင်းလာမှာဆိုလို့ကျွန်မနံလေးကိုခွာကြည့်ပါလေဆရာကြီးရုပ်ကနေပြီးတော့ခွာကြည့်ရင်တော့အော်သူ့ရုပ်ကြီးကသူ့ဘာသူဖြစ်နေတာလားဆိုကျွန်မအဲ့ဒါလေးပဲကျွန်မစောင့်ကြည့်နေစောင့်ကြည့်နေကျွန်မတနားကြီးကြော်ကြော်တိနေပါတယ်အဲ့ဒါဆရာတော်ပြောတော့ကျွန်မအော်ငါကာယမှာပဲတောက်ချနေတယ်နဲ့တူတယ်ဆရာကြီးစိတ်တာကိုလေကျွန်မသွားပြီးတော့ဆရာကြီးတင်တာကိုကျွန်မမှန်ပြီးလိုက်တော့က
จม้าใส่มาดีกายมาไปจม้าเจ้าชาในตัวพี่นี่เลยสุบีรออาเสียอยู่จม้าที่โปรเซสของเจ้าจีแล้วเสียอยู่จม้าเสียอีโอเคจม้าดีที่ขนาดไหนมาเนี่ยสองจีอะไรมาเนี่ยเสียพี่นี่ตัวพี่จ่ายเลยมาเนี่ยกลุ่มมาเนี่ยโอเควะเสียอีเสียอีนู่นก็ต้องนับกูดาวไปเนาะนั่นเป็นปุ๊บก็ตัวพี่บีบีดาปอลีโอ้ยยังยังน้องอะไรพี่บาร์เนี่ยอะไรส่วน จะกูพูดว่าดีวิสุยเนี่ยพูดว่าดีลูกเชนพูดว่าเรียนในตัวเมียพูดว่าเอ็มเมียตัวตัวอย่างที่ท้าโอเคป่ะเสียโอเคป่ะเสียอะไรก็แบบทัดดีวิสุยเนี่ยปลาลูกอ่ะมันเลยสิโรคุณอาดมีการพิจารณาสกับเป็นตัวเองไอ้ไอ้ยังเป็นกูเป็นใส่ปีโดเนาะอาใส่ปีโดใส่หนึ่งปีโดจีนี่เดอเลี้ยงยานี่ปีโดคุณอาขวาจีเดลี่ขวาจีเดซะ ตู้อามาใส่เวนตีกามีตีกามีนะตีกามีอะไรตีตีตีเล่าล่าลูกชีเอริยูตบอลตีนี่เลยตีตบอลเลยอ่ะเทนชาลาโอเคว่าใช่ไอตีตบอลเลยอ่ะนิวลีเลจีอะไรโอเคว่าใช่ตีตบอลเลยไปค่ะนะไอตีตบอลเลยคือเช่นสรุปว่าเชี่ยหากูจีนี่ยินเนี่ยกูเสียมากูเสียมาพิลาละตีทามิลาตั้งละ ถ้าอภิมาเลสที่จะดูอภิมาเลสจะส่งกูกูยุ่งใส่นี่เนี่ยพี่นี่เนี่ยกูสิเดี๋ยวมาจะส่งกูพี่ลาละมาจีน่าอะไรมาจีน่าอะไรสักทีสักทีนี่โอเควะใช่กูสิเดี๋ยวมาเลสจะยังทำกูก็นาเดียอัดตัวกับจระปูรำนุ่นยันติงมีดอกอภิมาลูกวิสาลีมาเลยจิโรดีเวชิดอะไรกูสิกูเป็นแบบนี้ทำกูก้ามเอาเนี่ยขาจะใจตีบ้างเลยใช่ก้ามเอาเนาะได้ไหมก้ามเอาลูกเชียนใจตัวตัดที่อาบลูกเชียนดอกเบ็มแมนเลยจีอาร์เอ เออที่เราก็เลยพักเงินลูกดอยมันลูกดอยมันจะมาสิกาตัวบีว่าตีมีอะไรใช่ไหมอันนี้อันที่ผมว่าอันนี้พี่เดชสิกาหน้ามาแบบพี่เดชใช่จะมาเราตีท่านี่อะไรนะเกษมชิดอันที่ผมว่าเลี้ยงอย่างพี่ตัวเราเลี้ยงอย่างพี่ตัวบีบีสิกาพี่จะมาหน้ากันไล่อะไรจะมาอัลลูพี่เดชใช่เกษมชิดเดียวแต่ก็มันเนี่ยเสียเลยเดียวเลยพิสูจน์ปัญสระกูพิสูจน์ปัญกูสระเสียเลยเดียวเลยสิกาตัวเราเขาเนี่ยนะอะไรกูพิสูจน์ว่าตัวด้วยเลย ปีเดียวมันทัดด้วยเลยด้วยเลยทัดด้วยก็ทำสิทำให้ดีเลยลิ้นเจี๋ยมันมีอะไรทำมาปอบปอบจริงตีมาเนาะปอบปอบจริงตีมาแต่คุณอาก็เป็นก้าวอย่างก้าวเอาชีวิตเข้ามายุคหูชีวิตยุคทุกวันตีเจ้าก็ยุคเนี้ยปัจจุบันตีเด่นตีใจดาวคนนี้ตีเด่นตีใจดาวตีดาวพิสูจน์ก็สิกะมาเนาะก็สิกะนี่ตัวที่ทุกวันตีนี่ดาวไปยุคทุกวันตีนี่ดาวไปแต่ว่าสิกะ ยูดบอลยูคันซานกันสาธิตเพื่อกูสิมาโปลาราลีเพื่อตีท่าอันนั้นเป็นก็กายกูช่วยเนี่ยสิกูบัตรคาร์ดดูดอ่ะโอ้โหเกิดมาชิดเจ้าเกิดมาแต่จีสิกูชาชิวอะไรบ้างนะนะยูสุดาพาเลยชิวกันชิวกันซาพาเลยอายุอายุโอเคนะอายุนะกูมาชิดเจ้ายูดบอลมันรู้ยูเป็นคันนะสุดจรวดนั่นไม่ได้ไปชิวกันละก็น่ะตีมาชิดเจ้า อดังคุณอาชีพอาชีพอะไรสูงนี่ตัวอดังอดังจะรู้กูกูมาชีพอะไรบ้างถ้าไม่อดังนี่แหละอายุเบสิกาอายุบีเดอายุเบยกดีเลยสิกาอายุบีเดอายุเบอายุนี้ตัวเล็บเบกูกูมาชีพอะไรยกตัวชูเป็กขนาดสุดยอดตัวมันมีตัวเสียตัวนิสัยตัวชูรุยาร์เป็นมาชีพอดังขนาดมั่งกูกูมาชีพอะไรแต่จะมุดตัวจะรับตัวรับกูบ้างนะชูรุไม่ยาวแต่เบกว่าอายุว่าอายุเบ อาจารย์ดีอะไรสิกาวดีอะไรยกูดีอะไรสิกาวดีอะไรเอ้อเชียเชียอุจินามองสูงนี่รู้อาจารย์ที่นี่เด็ดที่ตัวบอลีกูตัวที่ถ้าลาดูถ้าด่าลาดูมีก็เลยยกูที่นี่เด็ดที่ตัวบอลีกูตัวที่ถ้าลาดูดูเวทตาสีดำนี่ก็ต้องนะอะไรอุจินามันอาจารย์เนี่ยเจ้ามาสีดำนี่ก็ต้องมาหูบ้าที่ยองเนี่ยดีจริงไหมสีดำนี่ก็ต้องเชื่อไปปลุกเสร็จเลย ตีนี่เลยตัวเลี้ยวตีท่ามีเลยตาสีดำนี่ก็เช็ดไปเลยโอเคเช่นตัวตีนี่เราเลี้ยวเลยแต่ตีท่ามีบาดเลยตีนี่เราเลี้ยวเนี่ยเนี่ยจีนเนี่ยเนี่ยเบอ๋องาตีนี่เนี่ยตีไรลูกเช่นทะเลอะไรแบบเจ้าตัวอะไรสุราลีเลยอะไรลูกเลี้ยงเนี่ยอะไรลูกเลี้ยงเนี่ยลีโร่เท่ๆท้าวอะไรสิไอ้โอเคปะอ๋องาตีไรบีซูยี่คุณอะไรแบบเจ้าตัวบีเบอะไรหมดอะไรลูกเลี้ยงเนี่ยเลี้ยมาเนี่ยกูอะไรสิไอ้ราจาเนี่ยเลี้ยงเ
ပစ္စုပန်ပို့ပြီးတော့နေလာမယ်ညံကူတာနေလာအဲ့ကြကြံပေါ်တာနဲ့တိပေါ်တာနဲ့ပြက်ပေါ်တာနဲ့တိပေါ်တာဖြစ်သွားမယ်ဟုတ်ပြီနော်ကျွန်တော်တို့ရှိနေတဲ့ပစ္စုပန်တကယ်ပစ္စုပန်တိတ်တယ်မရောက်သေးဘူးသို့တော့နေဆက်လာပြီဒါဆိုအတန်ကြာကြာမှတိလာပြီဟုတ်လားဒါနေဆက်လာပြီပေါ့ဟုတ်လားနော်တကယ်ပေါ်ပေါ်ချင်းတိဖို့ကြတော့ကျွန်တော်တို့ဒီတဲ့ပို့ပြီးတော့လေ့ကျင့်သွားကြပါလိမ့်မယ်အဲဆိုလိုတာဒေါမိကန်ကနေပြီးတော့ကာယကိုရှုနေတာကာယမှာတင်ကြောက်ချနေတာလားဆိုတော့ယူဆယူကျွန်တော်ပြဖြတ်စီချင်တယ်ဒီမာကိုကြည့်ရင်းနဲ့ပဲစိတ်ကိုလည်းတွေ့နိုင်တယ်ဒီမာကိုကြည့်ရင်းနဲ့ပဲဝေဒနာသဘောလည်းတွေ့တာတယ်ဟုတ်ပြီလားအဲတော့ကိုညောင်းနာနာတယ်ကြည့်တယ်ညောင်းနာနာတယ်ကြည့်နေဘယ်လောက်ပဲတီးခံတီးခံစိတ်ကတော့မကြည့်နဲ့တဲ့စိတ်ကြီးကပေါ်တာဟုတ်လားမကြိုက်တဲ့စီပေါ်တာအဲဒါမို့အဲကိုကြည့်နေတဲ့ဝေဒနာခုနကပူရချမ်းရနေနူးညံ့ပြော့ပြောင်းပြီးအေးချမ်းသွားတယ်ကိုကျဉ်တ်တဲ့စီကပေါ်တာပဲပေါ်ပါတယ်ဟဲ့ကွာအဲ့တော့အဲ့ကျဉ်တ်တဲ့စီလေးတွေမကျဉ်တ်တဲ့စီလေးတွေကိုကြည့်မယ်ဆိုရင်အဲ့ဒါစိတ်မှာပေါ်တော့ဝေဒနာနုဘန္နာဖြစ်ဟုတ်လားအဲ့တော့အာယုံကိုခုနကကာယကာယအောင်မရှိရတာသူများတွေအောင်မအတန်နဲ့စိတ်ကိုလေ့ကျင့်နေတယ်ငါကတော့กายใหญ่มากยัดเลยล่ะไม่ทันแน่ดิเนาะตุตุเว้ยตูแลอายุเนี่ยสึกกูเลี้ยงขึ้นน่ะเว้ยกูแลอายุเนี่ยสึกกูเลี้ยงขึ้นน่ะเนาะแต่จังหวะที่เนาะกูอ่ะกูนอกบ้านมาเปียวปะตินปะราลีเลยอายุเบกกูไม่วีบานะดอกูสึกตะบอเว้ยจี้บ่าดอซะดิปูปูเปียวปี้ล่ะกระมาตะอายุยิงขึ้นอ่ะโอ้ตะอายุยิงขึ้นอ่ะเนาะเอาไปเนาะဒါတော့ကြည့်ဟုတ်ကဲ့ပါ Happy တော်တော်ချစ်စင်ပြန်ပြန်လေးပြောပြတာအာယံကိုမဆွဲလမ်းပါနဲ့နော်ကျေးဇူးပါဟုတ်ပြီဟုတ်ပြီတော်ပါကျေးဇူးပါဟုတ်ကဲ့မတူနေရဖုန်းလေးဖွင့်ပြပါဦးခုနလက်ထောင်ပြီးတော့ပြန်ကျသွားတာတွေ့ဖုန်းလေးဖွင့်ပြလိုက်ပါဦးအတုပ္ပါများလာတဲ့အခါကျတော့အာယံထက်ခန္ဓာကိုတွေ့လာတယ်ဟုတ်ပြီနော်အဲ့ဒါကတိုးတက်မှုတစ်ခုပဲကိုယ့်ကိုယ်ကိုလည်းသတိထားကြည့်ကိုယ်အာယုံဘက်ကိုလိုက်နေလားကိုယ့်ခန္ဓာကိုအာယုံတွေ့နေလားများနေလားကိုယ့်ခန္ဓာကိုအာယုံတွေ့တာများလာတော့မှခန္ဓာအနေစားခန္ဓာဒုက္ခခန္ဓာနတ်တော့တွေ့မှာပေါ့နော်ဟုတ်လားဟုတ်ပြီနော်အပြင်ဘက်ကိုလိုက်များနေကိုယ်ကအတွေ့နည်းနေပဲကျိုးလူကျဲတဲ့တွေ့နေတခါတလေမှတွေ့မယ်ဟုတ်လားအကြာကြီးထိုင်မှာခဏတစ်ဖြုတ်တွေ့မယ်အဲပြီးတော့အပြင်ဘက်ကိုထွက်ပြီ။အဲတော့အစပြောခဲ့သလိုပဲကိုယ်ရှိကအာယုံဖြစ်သောခန္ဓာကိုကိုကတတိများများထားပြီးနိုင်အကျင့်ရင်များများထားပြီးနိုင်ဒါပဲတရားအထုတ်တာ။နော်ဟာလားဟိုတချို့လည်းပြောတယ်တဏှာကြီးလောက်ထိုင်တာစိတ်လေးထွက်သွားတာတွေ့တယ်တဏှာကြီးလောက်ထိုင်မှာစိတ်လေးတစ်ခါလောက်ထွက်သွားတာတွေ့တာသိမတတ်အဲ့တော့တော်တိုင်းမှာစိတ်ကအများကြီးထွက်တာလေပြောကြတာဆိုအဲ့လိုပေါ့အဲ့လိုပေါ့နော်များများတွေ့ဖို့များများတွေ့ဖို့နော်ကဲဖုန်းလေးပြန်ပြပါဦးဖုန်းလေးပြန်တော်တူနီတော်နော်ကိုဖုန်းလေးပြန်ပြပါဦးပါခက်ခက်ဖြစ်လာနေတယ်အခြားဆွေးနွေးမဲ့သူလည်းရှိနေပါဦးသူကဖုန်းဖွင့်ရတာခက်ခက်ဖြစ်နေသေးတော့အခြားဆွေးနွေးမဲ့သူပြောပါဦးနော်โอเคပြောကြပါဦး나อยู่ท่าได้တရားတွေစားထုတ်ထားတဲ့တရားတွေเนาะကျွန်တော်တို့ကတော့ဒီတိုင်းအားထုတ်လို့ရနိုင်တဲ့ကိုကိုကိုကြည့်ကိုစိတ်ကိုကြည့်ရဲ့နေစနစ်ကိုသိချင်းစီရှင်တယ်ဒါဒီပင်လည်းကိုအတွက်ကိုရမယ်အမြတ်ပဲနော်လေ့ကျင့်မှုအဲ့လိုပဲသွားစီချင်ပါဟုတ်ကဲ့ဒီမှာလက်ထောင်တာဒေါခင်မာကြီးတယောက်တွေ့တယ်ဒေါတူနီကတော့ဖုံးပွင့်တော့ခက်ခဲဖြစ်နေသေးပုံရတယ်ပြောပါအောင်ပြောပါအောင်ဖုံးလေးဖွင့်ပြလိုက်ပါဦးရေဆွေးနွေးတဲ့သူတွေလည်းဆွေးနွေးကြပါဦးပြောကြပါဦးနော်
ပြန်မိတ်ဆွေတွေကိုတည်ကောင်းလေးတစ်ခုပေးခြင်းနေတယ်။ဘာလဲဆိုတော့ဒီနေ့အဲ့လိုပေါ့။ဆရာတော်နဲ့ဦးဇင်းနဲ့တွေ့ရခါကျတော့ဟိုဖြစ်လို့ရှင်ကိုဗစ်တွေပါကြီးကင်းစင်သွားတဲ့ခါမှာသူတို့ကြောင်းမှာလာရောက်ပြီးတော့ချိန်ပိုင်းလေးတွေပေါ့။အထုပ်ခွင့်ပြုတယ်။ဒါတော့နော်ချိန်နေကိုက ကျွန်တော်ဝိုင်းဂျာမိတ်ဆွေရအလူလီပေါ့လာလာပြီးတော့ဆွေးနွေးဖို့ဖိတ်ထားလေးရှိတယ်ကိုလည်းမသွားနိုင်ဆင်စစ်ပြောရင်ဟိုတနေရာကိုတနေရာမလိုက်နိုင်အဲ့ဒါနေရာလေးတစ်ခုပါတပင်းနိုင်မယ်ဆိုရင်တော့အဲတိတဲ့ဘူးကြိုးရှိမယ်လို့ယူဆတယ်နော်အဲ့ဒါလေးတော့ခွင့်ပြုချက်လေးရတယ်သူတို့ကလည်းအားပေးတယ်ဒါလေးတော့ ကာကွန်တင်တော့သူတို့တိတဲ့ပို့ပြီးတော့ close intensive ပေါ့နော်နည်းနည်း PVC လေးပြပြပေးနိုင်တော့နော်ဒါလည်းအခုကတော့အဲ့လိုအခြေအနေမြောက်သေးသေးတိုင်အောင်ခုလိုဇွန်နဲ့ဆွေးနွေးကြလဲအများကြီးတော့ထောက်ကူပြပါတယ်နော်ကဲလုတ်ပါဦးဖုန်းလေးပွင့်ပြပါဦးဒီမှာနှစ်ယောက်တောင်လက်ထောင်လာတွေ့ပြီအဲမတ်တူနီဖုန်းပွင့်စာပြောပြောရရင်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ ခုလေတည်ချင်တာရှိလို့ပါဟိုရက်တက်ရနေအာထုတ်ရနေမနေနဲ့ဆိုအဲ့ဒါဘာကိုပြောတာလဲဆရာဘယ်လိုကြားဘူးလို့လဲတရားတစ်ခုနားထောင်လိုက်တဲ့ခါမှာ तू อ่ะအိတုတ်တန်တစ်ခုอ่ะအဲ့လိုမျိုးပြောတယ်ဆိုသူပြောတဲ့အတိတ်ပဲကိုသိနာမလဲဘုရားရှင်ကပြောတာနဲ့တူတယ်ဟာရက်လဲမနေဘူးတွားလဲမနေဘူးအဲ့လိုပြောခဲ့တာတမန်နားအဲ့ဒါက ဘုရားရှင်တန်ត្រာလွတ်မြောက်သွားပြီလေသူကတန်ត្រာထဲမှာငါမရှိဘူးလို့ပြောတာဒိဗ္ဗရာတော့တင်ပါဒါတော့ဘုရားရှင်ဝင်ကောက်ဟုတ်ဒီအလင်ကပေါ့နော်သူကဟိုပြောပြတော့သူတို့ဟိုဒါကိစ္စနေလဲဘယ်လိုလဲမသိဘူးပေါ့တယောက်ကရှာတစ်ခါကျသူကငါရက်နေရလဲမဟုတ်တန်ត្រာထဲမှာရက်နေတာပေါ့ဘူးတွားနေရလဲမဟုတ်တန်ត្រာထဲမှာတွားနေရလဲမဟုတ်တန်ត្រာလွတ်မြောက်ပြီးပြီလို့သူကဆိုလိုတဲ့ဒိဗ္ဗရာနော်အ
ော့မဖြေတတ်ဘူးပြောရမှာပေါ့เนาะဒါပေမဲ့ဘုရားရှင်ပြောခဲ့တဲ့စကားတော့ကျွန်တော်ကြားဘူးတာတော့သူကရက်နေတယ်လည်းမဟုတ်ဘူးတွားနေတာပေါ့ဒါတော့ကြားဘူးလေဒါတော့သူကတန်တရာဟောနဲ့သူကတန်တရာအပြင်ဘက်ကတန်တရာဒီရဲ့လွတ်မြောက်ရအောင်သူရောက်ပြီးဆိုတဲ့အကြောင်းကိုသူကဝိုက်တော့နီးနဲ့တရားပြန်ဟောတာဒေသနာတော့ကြားဘူးလေကျွန်တော်ပြောတယ်အာထုတ်လည်းမနေနဲ့ရက်လည်းမနေနဲ့ဆိုတာဘလူဒိတ်ပဲလည်းမကောက်တော့ဘူးလေနော်ဟာနာတိမင်းတည်တယ်လို့ရှိနေဆွေးနွေးပြပါကျွန်တော်ကတော့အဲ့ဒီစကလုံးဒိတ်ဒိတ်ပဲမပေါ်တော့ဘူးအာထုတ်လည်းမနေနဲ့ရက်လည်းမနေနော်အားထုတ်တော့နေရမှာပဲเนาะကျွန်တော်တို့သဘောပေါက်တာယူယူပဲပေါ့เนาะအားထုတ်တော့အားထုတ်နေရမယ်ရက်တော့မနေနဲ့ဟမ်ဘုရားဟောတာကကြတော့ငါဒီရက်လည်းမနေဘူးတွားလည်းမနေဘူးဆိုတာသူကတန်ត្រာကိုပြည်ညွှန်းတယ်ကျွန်တော်တို့ကတန်ត្រာထဲမှာရှိနေတော့အားထုတ်နေရအောင်မှာပဲเนาะဘုရားလူလွတ်မြောက်သွားပြီတော့လေဒီမျိုးပေါ့အားထုတ်စရာမလိုတော့ဘူးတဲ့တူပါတယ်အဲ့လိုအဲ့လိုနေရာကိုညီညွန်းတာလားတော့မသိဘူးเนาะအာထုတ်ဆရာလည်းမလူဆိုတာအထုတ်ဘူးပြည်စုံသွားတဲ့သူကိုပြောတာပဲလားတော့မသိဘူးဒါမှကျွန်တော်တို့အနေထားတော့အထုတ်မှရမယ်အနေထားမို့လို့เนาะအထုတ်မှဖြစ်မယ်ဒါကိုကျွန်တော်ကျွန်တော်လေးဟိုနောက်ဆုံးထွက်သက်ပေါ့เนาะဟိုဟုတ်ပြောဖာတရားအလိုသူ guest bin ရာနေတဲ့ချိန်မှာပေါ့เนาะသူ့ဘေးနားကနေဘယ်လိုမျိုးတတိပေးပေးရမလဲဘယ်လိုမျိုးအဲ့ဒါကခုနရဲ့သူ့ရဲ့လက်ခံနိုင်စွာမပိုင်မှုတည်တယ်နော်သူ့ရဲ့လက်ခံနိုင်စွာမပိုင်မှုတည်တယ်သူ့အနေနဲ့ဟိုတာမန်နေသားပေါ့လေတာမန်နေသားလက်ခံနိုင်ရဲ့ဆိုရင်တော့လေသူ့ကိုကျွန်တော်တို့ကကောင်းတဲ့အာယုံကောင်းတဲ့အာယုံနဲ့မှအကောင်းဆုံးအာယုံတော့တရားတရားဖွင့်ပြီးကြပြန်ဒါသူကတရားကိုအာရုံပြုလို့ရှိရင်တရားဆိုရလေကောင်းတဲ့အာရုံမျိုးပါတယ်ပဲဆိုတော့ဒါကတော့
sen pi song a lu bo le a da ma wo tu ye will power ta ya na ta ke pu pi lo thu twin ti ye a ti nya shi de so no le a ta ya a thu bu sai ya a dan nyin cha li pa de a khu li li khwin pi tu da li a thu tat twa ka na wo na ga ta ya na bi nya khan na let dai na ta nya so mu le a da ma mo be ne ai lo di tu tadi ni nya nya ma lai nai na so no tamang kutu la ya aw no kutu phit sia ayon ne pam pu be tin ne da mo tu a to to yi o conscious ka level a cha ni bi ba pyo pyo taip do tu we ba ba cha ma shi nai daw u so no le taip lou pi lo ma ya daw ko ga pi daw le be tu ga ma ya nai daw tu ma lak khan ne tu a ma shi a cha ma tu bo bwe mu ti le be ya lou pi ya de a lou ga taip mya mya ma shi ဆိုတော့ကောင်းမှုကုသိုလ်အာယုံပဲအာယုံပြုပေးဖို့ပဲရှိတယ်။အဲအဲ့ချိန်မှာအာယုံကြီးဟိုမထွေပြတီလိုဖရာတရားအာယုံထက်နှင်းကြတဲ့အဲလောကီအာယုံတွေပေါ့။အာစာတပြေဟိုကိစ္စဒီကိစ္စအိမ်ကိစ္စဘာကိစ္စညာကိစ္စတွေပြောနေမယ်အစားပေါ့။နော်။ကောင်းတဲ့အာယုံတွေပေးလိုက်ချင်ပြီ။ဒီအာယုံကိုသူပုံမှန်တိုင်းလက္ခဏာရင်ကုသိုလ်စိတ်ဖြစ်မယ်။ ဒီလေပူရောလက္ခဏာရင်သူကညံဖြစ်မယ်ဒါလေးပဲသူလုပ်ပေးနိုင်ပါတယ်နော်အဲ့တော့ဂျန်နရယ်လီပြောရရင်တော့နောက်ဆုံးချိန်ရောက်နေတဲ့လူနာတွေမိပါတွေကိုဘာမှအပေါ်တွေသိမပြောဘူးအရေးကြီးဆုံးနော်ဟုတ်ပါတော့ဟုတ်တယ်နော်အဲ့တော့သူတို့ကောင်းသောအာရုံလေးတွေပဲပံ့ပိုးပေးဖို့ပဲရှိပါတယ်နော်အဘယ်လိုလဲဆိုတော့ very common ni ti la sia so morphine ga ro ho lo lo la la experience ya ro le tru ye ho respiratory rate ga le 30 plus so lo shin no le ne ne le ho ngain twa aw a lo myo pe pe lo ya no sia no tu ga kuna lo tu ye sait ga very struggle anxiety phit ni le so lo shin tu bya ba ra bya ba ra na tin na ma kaung mu အဲ့ဒီပြာပါတော့ရှော့ချဖို့အတွက်ခုနကစီဒီရှင်းတော့ပေးတင်တယ်နော်ပေးတင်တယ်ဒါပေမဲ့ခုနလိုသူ့ရဲ့ conscious loss ဖြစ်လောက်တဲ့အထိတော့ပေးဖို့မတင်ဘူးပေါ့မှန်နော်ဟုတ်လား level တစ်ခုလောက်အထိတော့ပေးလို့ကောင်းပါတယ် morphine မှမဟုတ်အခြားစီဒီရှင်းတော့ပေးတင်တာလေနော်စီဒီရှင်းတော့ပေးတင်တာပဲအဲအတေကနင်းမဟုတ်ဘူးတာမန်လူရဲ့တာမန်ချိန်မှာကိုယ်စိတ်မတည်ငြိမ်ရင်ဒါန်စီပင်လေးပါလို့တောက်တင်တာပဲဟုတ်လားအဲ့တော့အတိုင်းဒါတစ်ခုကိုရှော့ချဖို့အတွက်တော့ဇေဝအကူကြီးလိုပါတယ်ကိုကူကိုကကူမှမလုံနိုင်တဲ့ခါကြလို့ရှင်လိုပါတယ်ဒီရလေးရတာသို့တော့ဘယ်လောက်ပြရမယ်ဆိုတော့သူ့ရဲ့ level of consciousness ကိုချိန်ပြီးတော့ချိန်သင့်ပါတယ်ဘာဖြစ်လို့လဲဆိုတော့ဒါသူ့စိတ်ကိုနည်းနည်း tension ရောဖို့အတွက်အကူလောက်ပဲပြတာဟုတ်ကျွန်တော်လိုချင်တဲ့ကိစ္စကသူကဒီအာယုံကိုအဆက်လုပ်နိုင်ဖို့ရည်ကြီးအဲရုံးကအဝင်နေရာနေပြီးတော့ယာဝရအနေနဲ့ဝုံတိုင်းချင်းတို့မောက်ဖင်းပြီးတော့ညင်ပြီးတော့အဲမျောသွားရင်ဒါလည်းမောဟဖြစ်သွားဘာမှမထူပါဘူးအပြင်လူနေတဲ့အခြေခံထူတာကကုနာယုံနေတယ်ကွညင်နေတယ်ဒါပေမဲ့သူ့ရဲ့အစ္စဒါသူ့အတွင်းတရားတို့ကြည့်တာကစောစောဒေါသနဲ့တင်အခုကျတော့မောဟနဲ့တင်ဘာမှတင်မထူတူတူပဲနော်တူတူပဲThank you, Pasia. Okay, okay. Okay, now, Naya, Dokin Sunline, Dokin Mayu, Pongli Pumbilepo. Utang, how does ya, Ingulimala, or Ingulima, Yanji Mapine, Mapine, Alemo, Yanivale, Hope you is ya, Utang, Piamido, the deep, Romilo Villa, Jesu de Mari.တော်ခင်မ ాయి ပုံလေးပုံလိုက်နော်ဟုတ်ကဲ့ပြောဆရာဆရာဟွာဝါဆရာကျမလေးကိုသိကျင်တာလေးရှိတော်ပါဆရာမြင်ကျင်တော်ပါဆရာဆရာလေးပြီးခဲ့တဲ့တပတ်တုန်းကပေါ့ဆရာဟိုဆရာယောဂီတယောက်ကိုမိတာဖြေတဲ့အခါမှာဟွာပေါ့အာယုန်တိုင်းကိုရှုလို့မရဘူးပေါ့နော်တချို့တလေအာယုန်ကတချို့တလေအာယုန်ကဒိဋ္ဌိမိစ္ဆာဒိဋ္ဌိဆိုပြီးတော့ဆရာပြောပါတယ်ဆရာအဲ့ဒါလေးတွေကိုဆရာအဲ့ဒီမိစ္ဆာဒိဋ္ဌိဆိုတဲ့အာယုန်ကဆရာဘယ်လိုအာယုန်နေလဲဆိုတာမသိလို့ပါဆရာအဲ့ဒါလေးသိချင်ပါဆရာ
တမာရိတိဆိုတာမင်္ဂန်နဲ့ဟိုအတိကိုဖြစ်စီတာပေါ့လေမင်္ဂန်တော့အတိပေါ့နော်မင်္ဂန်တော့သဘောပေါက်မှုမိစ္ဆာတိတိဆိုတာမာယွန်းဆိုတာသဘောပေါက်မှုပေါ့အဲ့တော့အာယုံတစ်ခုတည်းမှာကိုပဲဟိုတမာရိတိဖြစ်စီတယ်လို့လည်းရှိတယ်မိစ္ဆာတိတိဖြစ်စီတယ်ရှိတယ်အဲ့ဆိုလို့တော့လွတ်လွတ်ပြောရင်ရွှေတကုတ်ဘုရားတွားတဲ့သူတွေကုသိုလ်ရတာမဟုတ်ဘူးအဲ့မှာဟိုပန်းရောင်းနေတဲ့တောင်စားနေတဲ့လူတွေကသူကဒီဖရာတရားအာယုံပြုနေတာသူရဖို့ပဲသူလုပ်နေတာစသဖြင့်ပေါ့နော်ဒီသဘောလေးတွေပါပဲနော်ဒါလွယ်လွယ်လေးသဘောပေါက်အောင်ပြပြတာပေါ့နော်ဒီနော်ဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါဆရာကျွန်မလွဲနေမှာစိုးလို့ပါဆရာအဲ့ဒါကြောင့်ရှင်းအောင်လို့မေးတာမိစ္ဆာတိတိနဲ့တမာတိတိကကိုယ်စိတ်ကိုပဲအခြေခံတာပေါ့အာယုံဆိုတာတော့ကျွန်တော်တို့ကအကြံဉာဏ်ခွဲခြားပြရတာပေါ့နော်အကြံဉာဏ်ပေါ့နော်အဓိကတော့စိတ်ပါပဲနော်စိတ်ပါနော်ကိုယ်စိတ်ကိုပဲဆရာတမာတိတိရအောင်အဲ့ဒါမှာပြန်ပါပါနော်ဟုတ်ဟုတ်ကဲ့ပါဆရာဟုတ်ကဲ့ဟုတ်ကဲ့ပါဆရာအဲ့ဒါလေးသိချင်တော့ပါဆရာကျေးဇူးပါဆရာဟုတ်ကဲ့ဒေါကင်ဆန်လိုင်းကိုပုံလေးဖွင့်ပေးပါဦးဆရာမင်္ဂလာပါဆရာကြားလားမသိဘူးဆရာကြားပါတယ်ပြောပါခင်ဗျာအာဟုတ်ကဲ့ဟုတ်ကဲ့ဒီမှာတော့အခုမှစပြီးတော့မှလေ့လာလေ့ကျင့်နေတာပါဆရာဒီမှာသိချင်တာလေးကဘာလဲဆိုတော့ခါကြတော့အခုဒီခန္ဓာ၅ပါးယုံနဲ့၂ပါးဆိုတာလေးကိုတော့ဟိုနည်းနည်းနားလဲပါတယ်ဆရာအဲ့ဒီမှာခန္ဓာ၅ပါးထဲမှာအဲ့ဒီသင်္ခရခန္ဓာဆိုတာကိုကျမတို့ကအဲ့ဒီမှာဗမာလိုနည်းနည်းသိပြီးတော့မသိတာရယ်ပြီးတော့အရှုခံအနေနဲ့ကြတော့ဘလို့ဟာမျိုးလဲဆိုတာလေးသိချင်လို့ပါဆရာ။တော့ဟုတ်ပြီ။သင်္ကာရကဏ္ဍဆိုတာကိုနားလည်ဖို့ကစာလိုမရှင်းပြတော့စာလိုဆိုရင်ဘူရှုပ်သွားမယ်။နော်ဟုတ်လား။ဟုတ်ကဲ့။သင်္ကာရဆိုတာသူရဲ့ effort လို့ပဲမှတ်တယ်။ကိုယ်အားထုတ်မှု။နော်။ဟုတ်လား။ဟုတ်ကဲ့။ဒီကိုအားထုတ်မှု။အဲ့တော့ကျွန်တော်တို့လူတွေကဘာတွေအားထုတ်ကြလဲ။နော်အားထုတ်တယ်ဆိုတာပြုလုပ်တယ်ပေါ့။ပြောလဲပြောအောင်သင်္ကာရပြုလုပ်တယ်ပဲမှတ်လိုက်။အားထုတ်တယ်ဆိုလို့နဲ့ကောက်ရှုပ်နေနော်အဲ့တော့ကျွန်တော်ကိုယ်ဘူညာနဲ့ပြုလုပ်တယ်လေကိုယ်နဲ့ပြုလုပ်တယ်ကာယသင်္ခါဟုတ်ကဲ့နော်ဟုတ်ကဲ့ကိုယ်နှုတ်နဲ့ပြောတယ်ဝစီသင်္ခါရစိတ်နဲ့တွေးတယ်ကြံတယ်ဟာစိတ်ဓာတ်သင်္ခါဟုတ်ကဲ့ဟုတ်နော်ဒါဟုတ်လို့စေတသိက်တွေနဲ့ကျွန်တော်ရှင်းတာပေါ့နော်ကာယဝစီစိတ်မနောဟုတ်ကဲ့အဲ့ဒါတော့ကိုယ်လုပ်နေတာဒါသင်္ခါရပဲပတ်လိုက်အာဟုတ်ကဲ့ဟုတ်ကဲ့နားလဲပါပါဆရာဒါဝင်ရှုကံနေနဲ့ကျမတို့လိုက်မှတ်ရမယ်ပေါ့အဲရှုကံနေနဲ့မှတ်ဖို့ကြတာအဲ့လုံနေအဲမဟုတ်ဘူးလေလုံနေတဲ့သဘောတရားလေးကိုမှတ်တာကိုကြီးကိုမှတ်တာကိုယ်စွာလှုပ်နေတယ်ပြုနေတယ်ဆိုတော့အကိုယ်စွာလှုပ်တဲ့သဘောလေးရှိပါလားအာနော်အစိတ်ဆိုတာတွေးတဲ့သဘောလေးရှိပါလားအဲပါးစပ်ဆိုတာပြောတဲ့သဘောလေးရှိပါလားစကလုံးညာသူပဲထွက်လာတတ်ပါဆရာဟိုတရားသဘောလေးကိုသဘောပေါက်ကြည့်ရမှာဟုတ်ကဲ့ပါဆရာဘယ်နော်ကိုကိုကြည့်တာတော့တခါမှမဖြစ်ကိုရဲ့သဘောလေးလှုပ်ရှားမှုသဘောပြည်ပြင်းပြောင်းနိုင်တဲ့သဘောဟုတ်ကဲ့ဟုတ်ပြီနော်ခန္ဓာစွာသဘောကိုကြည့်ရတာလေရုပ်ပုံကြည့်ရတာတိုးတော့ဒီရုပ်ပုံကသဘောလေးပါတာဒါသူကိုနဲ့အားထုတ်လိုက်ကိုကိုကြည့်လှုပ်ရှားနေတာပဲနော်ဒါဆိုရင်တော့ဒီကိုဆိုတဲ့ကာယကြီးရသင်္ခါရဒီဆိုတော့နော်ပြုလုပ်မှုတစ်ခုလုပ်နေတဲ့သဘောအဲ့သဘောလေးတော့ဆိုင်အောင်ကြည့်ပါဟုတ်ကဲ့ပါဟောနော်အဲ့တော့အလွယ်ဆုံးသင်္ခါရဒီစိတ်မှာကတော့စိတ်ကတွေးတတ်တဲ့သဘောဟုတ်ကဲ့နော်အဲ့ဒါစိတ်ကအာယုန်ကြီးရှောက်တွေးတတ်ဆိုရင်အဲ့တွေးနေတဲ့စိတ်ကအဲ့ဒါသင်္ခါရခန္ဓာဟာဟုတ်ကဲ့ဟုတ်လားဟုတ်ကဲ့ပါဟုတ်ပြီနော်ဟုတ်ကဲ့ဟုတ်ကဲ့အဲ့လိုမှတ်လို့ရှိရင်တော့အဲ့လိုစိတ်ကအဲ့လိုတွေးမိသွားတယ်ထွက်သွားတယ်ဆိုရင်တော့အဲ့ဒါလေးကိုသတိထားပြီးတော့ဖမ်းပါတယ်အဲ့ဒါအဲ့ဒီဘောပေါ့နော်ဟုတ်အဲ့ဒီဘောလေးဟောစိတ်ဆိုတာထွက်တတ်တာပဲတင်းတင်းငင်းမြင်ပြီးဘာကြောင့်ထွက်လဲသူအာယုံကြီးကိုလိုက်ကတ်တတ်တယ်ကိုကဒီအာယုံတိုင်းမှာကိုအာယုံရှိသွားတယ်သူထွက်တာအာယုံရှိပဲထွက်တာဒီတိုင်းအလွတ်ကြီးထွက်သွားတာမဟုတ်ဟုတ်ကဲ့သူ့ဒေရှာလ ీల ချင်းသူတခြားအာယုံယူလိုက်တာပဲကိုထားတဲ့အာယုံမှမယူသူတခြားအာယုံကြည့်လိုက်တယ်အဲ့တော့စိတ်ကအာယုံကိုတိတတ်တဲ့သဘောဒါတိတတ်တဲ့သဘောနဲ့ကြည့်လို့ရှိရင်ဝိညာဏခန္ဓာဟုတ်လားဝိညာဏခန္ဓာအဲကိုမတရားတိုင်းနေညောင်းနေရတယ်ပြင်ချင်မဲ့စိတ်ဖြစ်လာဒါဆိုရင်သင်္ခါရခန္ဓာစိတ်ကတော့အလုပ်တစ်ခုလုပ်လိုက်လေပြု
Okay. ဆေးကအလုပ်တစ်ခုလုပ်လိုက်သင်္ကာရကအလုပ်လုပ်တာဆိုပဲသဘောပေါက်တွေ့တယ်ဟုတ်ကဲ့ဟုတ်ကဲ့လက်ဆေးကအလုပ်တစ်ခုလုပ်လိုက်တယ်အဲဒီလုပ်ကဟိုအောင်မြင်လားမအောင်မြင်လားဒါတော့ဆေးကတော့လုပ်ပြီးသားပြီအဲကိုကပြင်လိုက်တယ်ဆိုရင်ကာယသင်္ကာရအဲကိုပြင်လိုက်တဲ့သဘောလေကာယသင်္ကာရဖြစ်သွားတယ်ဟုတ်ကဲ့သူ့သဘောလေးကာယသင်္ကာရအဲဒီကိုပြင်လိုက်တဲ့အချိန်မှာပဲဟိုကပူတာလေးတင်းတာလေးတွေကညော့ပြော့ပြော့ကြာအေးကြသွားဆိုရင်ဒါကာယကိုกายามาပြောင်းလဲတာတွေ့ရကြအောင်လို့กายานุปัตตนาဖြစ်သွားတယ်။ယူဘက်ခန္ဓာဖြစ်သွားတယ်။ဟုတ်လား။ဒီလိုလေးပေါ့เนาะခန္ဓာတွေကဒီလိုပဲ။ဟုတ်ကဲ့။အောင်းဆူးနေတာတပေါ့လေ။เนาะမေးတာကောင်းပါလေ။ဒီလိုပဲလေ့လာရမယ်လေ။เนาะ။ဒီပဲလေ့လာပါမယ်။เนาะ။စာလုံးကြီးစာကိုတိပြီးတော့စာတိုင်းပေါ်ရင်နည်းနည်းခက်တယ်။เนาะ။အခုအလုံးနဲ့ရှင်းပြတဲ့ခါကျတော့နည်းနည်းလွယ်။ဟုတ်လားတို့တခြားအထုံနေစေတည်ကျင်တာရှင်းတာမေးပါအခုကတော့ခန္ဓာကိုတည်ကျင်လို့မေးတာဟုတ်လေအခုစအထုတော့ဘာအောင်အထုံလဲတော့ကျွန်တော်တို့ဒီနေ့ပြောတဲ့စကားအရာပြန်ခေါ်ရင်ဘေးအာယုံကိုရှုမိတယ်လေဒါကြီးကြီးဘယ်အောင်ဘယ်အယုံကိုတွေ့မိတယ်လဲဘယ်အယုံကိုရှုမိတယ်လဲဘယ်အယုံကိုပွားများနေတယ်လဲဒါအရေးကြီးတယ်နော်အဲ့တော့အရေးကြီးတယ်ဆိုတာကခုနကဘယ်အယုံဘယ်ရောက်ပွားများမယ်ဘယ်ခန္ဓာကိုရှုမယ်လို့မရွေးချယ်ပဲနဲ့ပေါ်တဲ့အယုံထင်ရှားတဲ့အယုံကိုအာထုတ်တာကပို့ပြီးတော့နေဆက်တယ်ဒါလေးကိုသိချင်ပေးပါနော်ကဲဆယ်နိုင်လဲကျော်လာပြီဈာဆွေးနွေးမဲ့သူတွေရှိပါသေးလားမရှိရင်တော့ဒီလောက်နဲ့နားချပါမယ်နော်ဟုတ်လားအားလုံးပဲကျေးဇူးတင်ပါတယ်ဒီနေ့ဆွေးနွေးတာလေးကတော်တော်လေးနှစ်သာရပြည့်ပါတယ်အားလုံးပေါင်းချုံကြည့်လိုက်ပါရှင်ကိုအာထုတ်တာသမထအာယုဖြစ်သလားဝိပဿနာအာယုဖြစ်သလားဝိပဿနာအာယုဆိုတာကိုယ်ကိုယ်မှာဖြစ်တော်တဘာဝကိုယ်စိတ်မှာဖြစ်တော်တဘာဝအဲ့တော့အာယုံဘက်ကိုတိမ်မလိုက်နေတော့ခုနလိုအတန်ကိုမှတ်တော့မှာအတန်ကိုကြားသိစိတ်မှတ်တော့မှာစိတ်တန်ဥပဒနာမဟုတ်ပါဘူးဘယ်အာယုံကိုပဲဖြစ်ဖြစ်စိတ်ကတည်တတ်တယ်အဲ့တည်တတ်တဲ့သဘောကိုမြင်ရင်စိတ်တန်ဥပဒနာဖြစ်ပါတယ်ဟုတ်ပြီနော်ကဲအားလုံးပဲနားကြမယ်ဆက်လက်အားထုတ်ပြီးတော့နောက်နေ့ကျတော့ဆက်လက်ဆွေးနွေးကြမယ်နော်